ကျွန်တော်တို့တိကကျော်ရှင်တန်းစာမျက်နှာ302မှာမေးခွန်းနံပါတ်20เนาะမေးခွန်းနံပါတ်20ဒီကျွန်တော်တို့မနေ့ကပြီးသွားပြီကျွန်တော်တို့တိကကျော်ရှင်တန်းစာအုပ်စာမျက်နှာ24တစ်ချက်ပြန်ကြည့်မယ်เนาะတိကကျော်ရှင်တန်းစာမျက်နှာ24မေးခွန်းနံပါတ်21တွေ့ပါလားတွေ့တယ်เนาะစိတ်ဓာတ်တတ္တာရဲ့ရနိုင်သမျှအ내တိပေများကိုသက်ဆိုင်ရာအရာကောက်များနဲ့တကွကုံစင်စုံလင်အောင်ရေးပြပါဆိုတဲ့အပိုက်မှာကျမတို့နံပါတ်1အပိုက်ကိုကြည့်စမ်းကြဲသောပကြီးရုပ်ဘဘူးရုပ်စသည်ကိုပြုလုပ်တတ်သောကြောင့်စိတ်မိပါတယ်မြင်ပါလားအဲ့ဒီရဲ့တကြောင်အဲ့ဒီအပိုက်ရဲ့3ခုမြောက်မှာဘဝဟောင်းနှင့်ဘဝတည်းကိုဆက်ဆက်ပေးခြင်းစသောစံကြဲသောအမှုရာကရိယာရှိသောကြောင့်စိတ်တစိတ်မိပါသည်တွေ့လားအဲ့ဒီမှာရေးထားတယ်တဌာန၌ဖြစ်သောစိတ်များမှတပါအခြားစိတ်အလုံးကိုယာဣစာမြင်သလားအဲ့ဒီတော့ကျွန်တော်တို့သင်ခဲ့တဲ့နေရာမှာဘာမှမသိခဲ့ဘူးเนาะတဌာန၌ဖြစ်သောစိတ်များမှတပါအခြားစိတ်များအားလုံးကိုရရဲဆိုရင်တဌာန၌ဖြစ်သောစိတ်များဆိုတဲ့အတွက်ကျမတို့ကတဌာနတက်တဲ့စိတ်တွေကိုကျမတို့ကြည့်လိုက်တော့အခုစာမျက်နှာ3ရက်နဲ့နှစ်မှာတဌာနရတာဒီသည်ပဋိသန္ဓေဌာနဟုတ်တယ်လားပဋိသန္ဓေဌာနရတာဒီဘာစိတ်လဲပဋိသန္ဓေစိတ်ပေါ့ပင်စဝိညာဉ်ဌာနရတာဒီဒွေပင်စဝိညာဉ်10တံပရိဆိုင်ဌာနရတာသည်ဆိုင်တွေတန်တီရဏဌာနရတာသည်ဒါဆိုရင်တဌာနမှရသောစိတ်များမှတပါအခြားစိတ်များကိုရတယ်ဆိုရင်နှစ်ဌာနတတ္တာရှိမယ်သုံးဌာနတတ္တာရှိမယ်ဟုတ်လားနောက်တစ်ခါ6ဌာနရတာတွေရောမရှိဘူးလားပြောချင်တာအဲ့ဒီအထိပဲအဲ့ဒီတော့ကျွန်တော်တို့သင်ခဲ့မိတာကတဌာန၌ဖြစ်သောစိတ်များဆိုရင်ကျမတို့ကတဌာနဆိုတာတကိစ္စလို့ကျမတို့ပြောခဲ့မိသွားတယ်အဲ့ဒါပြန်ပြောထားပူပြီးပြီเนาะမျက်မိရေเนาะတဌာနနဲ့တကိစ္စမတူဘူးဆိုပြီးပြောပြထားတယ်အဲ့ဒါလေးပြန်သတိရလို့เนาะနှမမိတ်ဆွေများအဲ့ဒါလေးဒီကနေပြီးတော့ဒါနဲ့ဆက်ဆက်တယ်ဆိုတာသိရအဲ့ဆိုရပြီเนาะကဲဒါဆိုရင်အခုကျမတို့မေခွန်းနံပါတ်21ကိုသွားပြီပေါ့เนาะတဌာန၌ဖြစ်တဲ့စိတ်တွေကိုအခုကျမတို့ကြည့်လိုက်တဲ့အခါမှာမနေ့တုန်းကပฏิပင်စတန်ဒီနာရပြီတဌာနလို့ပြောထားတဲ့အတွက်ပฏิတန်ဒီဌာနရဲ့ပင်စဝိညာဉ်ဌာနရဲ့တံပရိဆိုင်ဌာနရဲ့တန်ဒီရဏဌာနတွေကိုဖော်ပြပါဆိုရင်မနေ့ကကျမတို့သင်ထားတာနဲ့ကြည့်ရမှာပေါ့ဒါဆိုရင်ဓမ္မမိတ်ဆွေများကာကြီးဟာပฏิတန်ဒီဌာနဆိုရင်ပฏิတန်ဒီဌာနဒီဘာနဲ့ဘာကြာဘဝင်ကြာဟုတ်ပြီနော်နောက်တစ်ခါပင်စဝိညာဉ်ဌာနဆိုရင်သူ့ရဲ့ရှေးရာစိတ်ကပင်စဝိညာဉ်ရဲ့ရှေးရာပင်စဒွာရာဝဇံသူ့ရဲ့နောက်ကတံပရိဆိုင်အဲ့လိုသေးလို့ရင်စအလွတ်ကျက်စရာမရှိတော့ဘူးနော်နောက်တစ်ခါတံပရိဆိုင်တဌာနဆိုရင်တံပရိဆိုင်ရဲ့အရှေ့ဟာပင်စဝိညာဉ်တံပရိဆိုင်ရဲ့အနောက်ကတန်တီရဏဒါဆိုရင်ပင်စဝိညာဉ်နဲ့တန်တီရဏအကြာတဌာနနောက်တစ်ခါတန်တီရဏတဌာနဆိုတော့တန်တီရဏရဲ့အရှေ့ဟာတန်တီရဏရဲ့အနောက်ကဒါဆိုရင်တံပရိဆိုင်နဲ့ဝတ်တော်အဲ့တော့အဲ့ဒီအောက်မှာလဲဆရာတော်ကရေးပေးထားတယ်အမှားတဲ့တိနာဒဘသတဏဝုဟလာဇောယုံဘဆိုတာလေတွေ့လားဘဆိုတာဘဝင်အဲ့ဒီဝိတိချပုံသတိကြပြီးတော့ပြောပါဆိုရင်ဓမ္မမိတ်ဆွေတို့ဒါသည်ခါခွေးခါငယ်ခါကြီးအတွက်ကအဲ့လိုကြည့်လို့ရတာမဟုတ်ဘူးလားခါခွေးဆိုရင်ပင်စဝိညာဉ်ဌာနဆိုစကုဝိညာဉ်လေးကိုဒီနေရာမှာဓမ္မမိတ်ဆွေတို့ကဟို4000လေးဒါမှမဟုတ် line လေးတားထားလေးရတယ်4000 wire လေးလုတ်ထားလိုက်လေးရတယ်ဟုတ်တယ်လားစကုဝိညာဉ်စကုဝိညာဉ်နေရာမှာသောတာဝိညာဉ်ခန္ဓာဝိညာဉ်စီဝဝိညာဉ်ကာယဝိညာဉ်လာမယ်ဆိုရင်ပင်စဝိညာဉ်တဌာနကိုပြောပါဆိုသူရှေ့ဟာပင်စဒွါရာဝဇံသူ့နောက်ကတခါတံပရိဆိုင်ကြလို့ရှိရင်သူရှေ့ဟာပင်စဝိညာဉ်သူ့နောက်ကတန်တီရဏဆိုရင်သူရှေ့ကတံပရိဆိုင်သူ့နောက်က
ဒါဆိုရင်လွယ်သွားပြီပေါ့เนาะတဌာဏလွယ်တယ်ကဲနှစ်ဌာဏကြည့်ကြစို့နှစ်ဌာဏဖြစ်တာဒီကျမတို့မနေ့ကခဗျာလေးနဲ့ချင်းအာဝုယုံနှစ်လို့ပြောထားတဲ့အတွက်အာဝဇံကိစ္စရှိမယ်အာဝဇံရှိမယ်ဝုတ်တော်ရှိမယ်တရားယုံရှိမယ်ကဲအာဝဇံဖြစ်တဲ့ပိစဝိအာဝဇံဆိုနှစ်ဝဇံပြောရတော့မယ်เนาะပိစဒွာရဝဇံနဲ့မနောဒွာရဝဇံဆိုရင်ပိစဒွာရဝဇံဆိုရင်ဘဝင်နဲ့ပင်စဝိညာဉ်ကြာဒါလည်းဓမ္မမိတ်ဆွေတို့ဒါဘောဇာလေးလှမ်းကြည့်ရင်လည်းရပါတယ်မနောဒွာရဝဇံကြာလို့ရှိရင်သူရှိရာဘဝင်ကုပိစေရဆိုတဲ့ဘဝင်နဲ့သူ့နောက်ကဇောပဲရှိရမှာလေဟုတ်တယ်နော်အဲ့ဒါလေးဆိုမှတ်မိရင်ရတယ်ကဲဝုတ်တော်လို့ပြောရင်ပင်စဒွာရဝီထီမှာပဲဆိုအဘောကအမော်မမာပဲကြည့်ပြောလိုက်လို့ရတယ်ဝုတ်တော်နှစ်ဌာနကိုပြောရင်အင်းဇောကြာဒါပုံမှန်ဖြစ်တာလေနောက်တစ်ခုကတခါလေးဇောမခံနိုင်တော့ဘူးเนาะဇောမကြနိုင်ဘူးဆိုရင်တရားယုံလည်းမကြရင်ဘဝင်မဲကြံတော့တယ်ဒါဆိုရင်နောက်တဌာနကိုပြောပါဆိုရင်ဘဝင်တို့အကြနားလည်သွားပြီเนาะတခါတရားယုံနှစ်ဌာနလို့ပြောရင်တရားယုံဆိုတာဒီစဉ်းစားရတော့မှာเนาะတရားယုံဆိုတာဒီကာမဇောဝါရမှာပဲသူကရှိနိုင်တယ်ကာမဇောဝါရမှာပင်စဒွါရဝီထီမှာလည်းရှိနိုင်တယ်အလားမနောဒွာရဝီထီမှာလည်းရှိနိုင်တယ်တရားယုံပါရင်အတိမန်တာယုံရှိနိုင်တယ်နောက်တစ်ခါဝိဘူတာယုံရှိနိုင်တယ်ဒါကာမဇောဝါရကเนาะနောက်တစ်ခါပဋိသင်္ဍိအခါမှာတရားယုံမလာဘူးအဲ့ဆိုရင်ကျွန်တော်တို့ကနောက်တစ်ချက်ပြန်စဉ်းစားရင်တေကန်နည်းအခါစဉ်းစားနည်းကိုသင်နေတာအဲ့တော့ဓမ္မမိတ်ဆွေတို့စဉ်းစားရမှာမနေ့ကလည်းလှုပ်ပြီးပြီဆိုအခါသုံးမျိုးနည်းနည်းလိုက်စဉ်းစားလိုက်ဟုတ်ပြီเนาะအခါသုံးမျိုးစဉ်းစားရင်ဒါပဝတ္တိအခါဆိုရင်တရားယုံပါတာဒီကာမဇောပဲရှိတော့မယ်နော်ကာမဇောပဲရှိမယ်ဆိုပင်စဒွါရဝီထီလေးကိုဆိုကြည့်ရင်ပင်စဒွါရဝဇံပင်စဝိညာဉ်တံပရိဆိုင်တန်တီရဏဝုတ်တော်ဇောတရားယုံပြီးရင်ဘဝင်ဆိုရင်ဇောနဲ့ဘဝင်ကြဘာဇောလဲကာမဇောအဲ့ဒီအိုက်ဒီယာဝင်ရမယ်တရားယုံကကာမဇောရဲ့နောက်ပဲနောက်တစ်ခါမနောဒွါရဝီထီကိုဆိုကြည့်ရင်မနောဒွါရဝဇံကာမဇောခုနှစ်ကြိမ်တရားယုံပြီးတော့ဘဝင်မယ်ဆိုတော့သူလဲပါပဲလေဇောနဲ့ဘဝင်ကြဆိုတော့ပဝတ္တိအခါမှာဒါနဲ့ပြီးသွားပြီပဋိသင်္ဍိအခါဆိုပဋိသင်္ဍိဝီထီကိုပြောရင်ပဋိသင်္ဍိဟလာဘဝင်15ချိန်16ချိန်ဘဝင်ကဆလနာဘဝင်ကုပိစေတမနောဒရဝဇံဟုတ်ပြီနော်ဘဝနေကံနေကလောဘဇော9ချိန်ခုနောက်ဘဝင်အများဒီပုံစံသွားမှာဆိုဒါမဖြစ်နိုင်တော့တခါတေကံဒီအခါကိုစဉ်းစားလိုက်မယ်သုတိအခါကိုစဉ်းစားရင်သုတိအခါမှာဇောပါတဲ့တရားယုံပါတဲ့ဆိုရင်ဒါသည်ဟဲ့လားပင်စဒွာရဆိုလို့ရှိရင်ပင်စဒွာရဆိုလို့ရှိရင်အတိမန်တာယုံမဲ့ဖြစ်မှာပေါ့ဒါဆိုရင်ပင်စဒွာရဝဇံပင်စဝိညာဉ်တံပရိဆိုင်တန်တီရဏဝုတ်တော်မရဏတဏ္ဏဇော၅ခြေတရားယုံ၂ခြေပြီးရင်ဘဝင်လည်းဖြစ်ခြင်းဖြစ်မယ်ပြီးရင်တရားယုံပြီးရင်သုတိလည်းဖြစ်ခြင်းဖြစ်မယ်ဆိုတော့ဘဝင်ပါတာအရှိနေတူမနေဘူးလားဒါဆိုရင်ဘာယူလို့ရပြီလဲအရှိယမရဏတဏ္ဏဇောမရဏတဏ္ဏဇောဆိုရလေကာမဇောပါပဲเนาะမရဏတဏ္ဏဇောရေနောက်တခါတရားယုံရေသုတိရေဖြစ်သွားပြီပေါ့ဟုတ်ရဲ့လားမနောဒွာရဝီထီကိုစဉ်းစားတေကန်နီးမှာမနောဒွာရဝီထီစဉ်းစားရင်မနောဒွာရဝုဇံမရဏတဏ္ဏဇော၅ခြေတရားယုံပြီးဘဝင်ခံပြီးတော့မှသုတိကြတာရှိမယ်အဲ့တော့ဘဝင်ခံလိုက်ရင်ဇောနဲ့ဘဝင်ကြဆိုအပေါ်ကနေတူနေပြန်ပြီဒါဆိုရင်ဘဝင်မခံမဲတည်တာကြရင်တရားယုံပြီးရင်သုတိဆိုတော့သုတိပဲကောက်ရတော့မှာပေါ့ဒါပဲလို့ဆိုတော့အခုဒီနေရာမှာကျွန်မတို့ကအာဝုယုံနှစ်ဆိုတဲ့အတွေ့တရားယုံကနှစ်ဌာနနှစ်ဟိုနှစ်နာနှစ်ဌာနပဲပြောရမှာဆိုတဲ့အတွေ့စင်တူတာတွေဖြုတ်လိုက်ရင်တရားယုံနှစ်ဌာနမှာဇောရေဘဝင်ရဲ့ကြာဇောနဲ့သုတိကြာဆိုတာထွက်သွားပြီဒါစဉ်းစားနေသင်ပေးတာတဘောပေါက်သလားအဲ့တော့ကိုကစဉ်းစားလာတော့အများကြီးမှမခါလေးကြိုက်ဝေသွားတယ်ဘယ်နှဌာနလဲဆိုကြပြလေးတော့ပြန်ချက်ထားရမှာပေါ့နားလေလားစာမေးပွဲမှာတရားယုံနှဌာနလို့တန်းလာမှာမဟုတ်ဘူးလေတရားယုံဌာနတို့ဖော်ပြပါလို့လာရင်ကိုကနှဌာနဆိုတာကိုကဖော်ရတော့မှာလေဟုတ်ပါလားဘဝင်ဌာနကိုပြောပါဆိုရင်ကိုက6ဌာနဆိုတာဖော်ရတော့မယ်ဇောဌာနကိုဖော်ပါဆိုရင်လည်း6ဌာနဖော်ကိုရှာလာအများကြီးပဲထွက်လာမှာခုနလိုပဲစင်တူတွေထွက်လာမှာအဲ့တော့ကျမတို့ကတော့ဒါအလွတ်မကျက်ဘူးကျမကတော့အဲ့ဒီဝီထိစင်နဲ့ပဲစဉ်းစားပြီးတော့မှဖြည်းဖြည်းပြန်တွေ့တယ်။ဒါပေမဲ့ဘယ်နှဌာနဆိုတော့ကြက်ထားလိုက်တာပေါ့။ဟုတ်ပြီနော်ဒါဆိုမမှားတော့ဘူးလေ။ကဲဒါဆိုရင်နားလည်သွားပြီနော်။
他说拉比那是都别个那边那是都嘛不会超产呐所超产呐速递东产呐如果表把速的一转给而且从速递东产呐看有多钱速递东产呐速的呀没人拿到那问题有不敢乱路把嘛没事无所速递也那嘛真的不地当的拉嘛呗好啦速递也那嘛真的不地当的拉没说速递也是嘛不会看比罗嘛地拉所以不会呢不地当的家不会嘛看没呢这他有呢不地这他有呢不地当的家这他有没家那没说呢多爱说呢不地当的比多爱更多爱哪里比呢哦哪里多爱累多爱比他妈没睡眠今天哪里不玩了这都就是哪里呢给那这看不会超产呢现在家说不会超产呢我就把这东卡现在没不地当的也卡的卡现在没不会地也卡现在没速地卡现在没阿龙现在家说超产呢所以不地当的也卡路表演不会的不地当的也不会拉没好啦不地当的不会比阿我生拉嘛呗好的啦他说以不地当的你阿我生家把阿我生嘞没能软阿我生哎呀公主的妈家人路多阿比阿我生路单门没表哎呀来得婚礼呢没能软阿我生说啥事的都啊提不过啊这给我拿来比便宜的算低的你们说阿我生说以那没有骗子呀是的哩别啥软阿我生来骗奶奶没能软阿我生来骗奶奶嘛提不过啊别啥软阿我生没好不算都低的算过多阿比他说不地当的查路路爸妈没事了把我这个身上不过地嘛不问屁股所以不问地把家多没说这他用比多路线不问拉没不问拉边阿我三边拉没好啦好给啦他说以这他用也阿我三家阿里阿我三啊并杀着阿我三来骗奶奶没拿着阿我三来骗奶说呢说呢所以所以阿我三家阿拉来并杀着阿我三来骗奶奶มโนราราวุสวุฒโธปริฏายวิธีจาเยวุฒโธเนอวุสันจาปิสสราวุสันแลဖြစ်နိုင်တယ်มโนราราวุสันแลဖြစ်နိုင်တယ်ဒါပဲပြောလို့ရမှာပေါ့ဟုတ်တယ်လားကဲနောက်တစ်ခါကျမတို့ဒါပိစဒရာကိုမโนရာရာကိုပြီးသွားပြီဆိုရင်သုတိအခါသေကံဒီအခါကိုတွေ့ရင်ဘဝင်အောင်ចောင်းပြောရမှာဆိုတော့တရားယုံပြီးရင်ဘဝင်ခံပြီးသေတဲ့သူဆိုရင်တရားယုံနဲ့သုတိကြဇောပြီးရင်ဘဝင်ခံပြီးသေတာဆိုရင်ဇောနဲ့သုတိကြဟုတ်တယ်လားဒါပဲရှိမှာပေါ့ဒါဆိုပြည့်ပြီမလားပြည့်သွားပြီဟုတ်ပြီနော်တခါဇောဌာနတွေတွေ့ကြဆိုဇောဌာနလဲ6ဌာနလို့ပြောတော့ဇောဌာန6ဌာနကိုစဉ်းစားရင်လဲကျမတို့ကပဋိသင်္တိအခါပဝတိအခါသုတိအခါဒီလိုပဲဖြတ်စဉ်းစားကြဆိုပဋိသင်္တိအခါဆိုရင်ဖြစ်တဲ့ဇောတိဘဝနိကန်ဤကလောဘဇောဘဝနိကန်ဤကလောဘဇောရဲ့အရှိမဘာရှိမလဲမနောရွာရာဝဇံမနောရွာရာဝဇံဘဝနိကန်ဤကလောဘဇောပြီးရင်ဘာလာမလဲဘဝင်ဆိုရင်ဇောနဲ့ဘဝင်ကြပြီးသွားပြီဟုတ်တယ်လားဘာမှမရှိနိုင်ဘူးနောက်တစ်ခါပဝတိအခါစဉ်းစားမယ်ပဝတိအခါမှာဇောပါရတိအတိမန္တယုံမှာပါနိုင်တယ်မဟန္တယုံမှာပါနိုင်တယ်ဟုတ်တယ်လားကျန်တာမရှိနိုင်ဘူးဆိုရင်အတိမန္တယုံစဉ်းစားရင်ဇောနဲ့အတိမန္တယုံစဉ်းစားအခုဇောအကြောင်းစဉ်းစားတာလေအတိမန္တယုံစဉ်းစားရင်ဇောရဲ့အရှိမဘာရှိလဲဝုထောနဲ့တရားယုံကြဟုတ်တယ်လားမဟန္တယုံစဉ်းစားရင်ဝုထောနဲ့ဘဝင်ကြဟုတ်လားဟုတ်ရဲ့လားဟုတ်ပြီနော်နောက်ထပ်မနောရွာရာဝိသီကိုစဉ်းစားရင်အခုဇောအကြောင်းစဉ်းစားမှာဆိုတော့မနောရွာရာဝဇံမဟုတ်ဘူးလားမနောရွာဝဇံဆိုတော့အာဝဇံပေါ့အာဝဇံနဲ့တရားယုံကြဟုတ်လားဟုတ်ရဲ့လားကဲနောက်တစ်ခါသုတိသုတိစဉ်းစားရင်ကုဒါပဝတိမဟုတ်ဘူးလားမရဏတဏအနေနဲ့စဉ်းစားရင်ရောမနောမရဏတဏအနေနဲ့စဉ်းစားရင်အတိမန္တယုံရှိနိုင်မယ်မန္တယုံရှိမယ်ဆိုရင်မရဏတဏဇောရဲ့အရှိမကဝုထောနဲ့တရားယုံချတရားယုံမကြပဲသိသွားတဲ့သူဆိုရင်ဝုထောနဲ့ဒါဆိုရင်ဒီပုံစံဖြစ်သွားပြီပေါ့နားလေလားအဲ့လိုစဉ်းစားလိုက်ရင်ပြေးမလို့ပဲထွက်လာပြီပေါ့စင်တူရာတွေဖြုတ်လိုက်လေဒါဆိုရင်ဘဝင်က6ဌာနဆိုတာလည်းသိသွားပြီဒါဆိုဒီကိစ္စလည်းဓမ္မမိတ်ဆွေတို့ရသွားပြီမှတ်လားနောက်ဆိုရင်အဲ့လိုစဉ်းစားရင်ကြပြာကျက်ဆရာတော်လူသေးလားမလူတော့တော့ထင်တယ်နော်နော်ဆရာတော်ကဒီနေရာမှာကြပြာလေးတွေသူကရေးထားတယ်
ဒီမှာမရေဘူးထင်တယ်ဟမ်ဘာတွေပြောနေလဲစာမျက်နှာ303မှာအဆောင်ဘုတ်ရှိတယ်လေတွေ့တယ်မလားပအာဇာတဝောအာသာစုတသုဘောင်း6ခုမှတ်စုဘုံရင်ဌာန6ဌာနတွေကိုများတာကိုရေးထားတာဝောတဝောဘဝောစုအာတအာဘအာစုဘောင်း6ခုမှတ်စုဇဝနဌာနဇတတပဘဘဘောင်း3ဝမှတ်ကြသုတိဌာနစက်နိုင်ချက်ပေါ့နော်ဓမ္မမိတ်ဆွေများကဲဓမ္မမိတ်ဆွေတို့ကျွန်မရေးထားတာလေးနည်းနည်းပြောမယ်ဆရာတော်ဟာကြည့်ပြီးတော့ကျမကတော့မကြက်တတ်ဘူးကျမပအာဇအာဝတ္တအာဆိုတော့ကျမမကြက်တတ်ဘူးဓမ္မမိတ်ဆွေတို့ကြက်နိုင်မလားတော့မသိဘူးပေါ့နော်ကျမတို့ကတဌာနပြဿနာဘာမှမရှိဘူးနော်နှစ်ဌာနအစားပြီးကျမမှတ်စုလေးလုပ်ပေးထားတယ်ကဲနှစ်ဌာနမှာဓမ္မမိတ်ဆွေများနှစ်ဌာနတွေကြည့်ရင်အဝဇန်ဌာနရှိမယ်ဝုထောဌာနရှိမယ်တဒါယုံဌာနရှိမယ်ဟုတ်လားရှင်ကဲအဲ့ဒါလေးကိုရေးရအောင်အဝဇန်ဌာနဘေးမှာကြည့်အဝဇန်ရဲ့ဘေးလေးမှာမြင်လာရင်အဝဇန်ဌာနကာကြီးတွေ့လားကာကြီးမှာဘဝင်နဲ့ပင်စဝိညာဉ်ကြဘဝင်နဲ့ဇောရဲ့ကြမြင်နေမှာလားကဲအဲ့ဒါလေးရဲ့ဘေးလေးမှာရေးရအောင်ဘဝင်နံပါတ်ကတိကဲဘေးမှာနော်တိကဲဒီဘက်ဟိုအနောက်ဘက်မှာလွတ်နေတဲ့နေရာတွေ့လားအဲဘဝင်ဒက်ရှ်လေးခံပင်စဘဝင်ပင်စအောက်တကြားဘဝင်ဇဝနညင်နေမှာလားအဲ့တော့ဒီမှာကြည့်ရင်ဘဝင်ပင်စရှိမယ်ဘဝင်ဇဝနရှိမယ်မဟုတ်ဘူးလားကြပြာမဟုတ်သေးဘူးဒါမြင်အောင်ကြည့်တာအဲ့တော့ကြပြာလေးကိုရေးရေးအတူအပေါ်လေးမှာရေးလိုက်တော့ဘဝင်ပြန်ရေးမယ်အဲ့ဒီနှစ်ခုရဲ့နှစ်ချောင်းရဲ့အပေါ်မှာလွတ်နေတဲ့ကာရက်ကလေးရှိရမှာလားဘဝင်လေးရေးမြားလေးထူပင်စပြန်ရေးပြီးမြင်းဆောင်ဇဝနဘဝင်ပင်စဇဝနဆိုကြက်လို့ရပြီဘဝင်ပင်စဇဝနအာဣနှစ်ဌာနမဲခတ်တိတိပဲအာဣနှစ်ဌာနဆိုပါလေအဝဇန်နှစ်ဌာနကြက်လို့လွယ်မလားဘဝင်ပင်စဇဝနအာဣနှစ်ဌာနဒီအချိန်မှာဟလာမြန်မာအိုင်တော်တွေဘာတွေလဲဝင်ပြိုင်မှာမဟုတ်တော့ဒီတခြားသချင်းမကျက်နဲ့ဒါကျက်မယ်ဟုတ်တယ်လားဘဝေပင်စဝေနအာဣနှစ်ဌာနအဲ့ဒါလေးကျက်ပြီးတော့ပြောအဝဇန်နှစ်ဌာနမှာအာဣနှစ်ဌာနမှာအဝဇန်နှစ်ဌာနဘာတွေလဲဘဝင်နဲ့ပင်စဝိညာဉ်ကြဘဝေနဲ့ဇောကြရသွားပြီအေးစေးပဲဟလာအဲ့ဒါမြန်စာမိုးဝဲမှာလာလို့တော့အေးစေးဖြေလို့ရပြီဟုတ်ပြီနော်ကဲအောက်ကိုကြည့်လိုက်ရင်ကျမတို့ဝုတ်သောမဟုတ်ဘူးလားဝုတ်သောကိုကြည့်ရင်တန်တီရဏရဲ့ဇောရဲ့တန်တီရဏရဲ့ဘဝင်မှတ်လားဟုတ်တယ်လားအဲ့တော့သူကျမကတော့လွယ်အောင်ပဲကြပြာအနေနဲ့ရေးလိုက်မယ်ဆိုတော့ဘေးမှာပဲကြပြာတန်းရေးတော့မယ်နော်ရမယ်လားတီတီဆိုတာဘာကိုပြောတာလဲအင်းတီလေးရေးပြီးမြားလေးထိုးဘဝင်ညင်းဆောင်ဇောရလားတီဘဝင်ဇောတွေ့လားဒီဘဝင်ဇောအောက်မှာတချောင်းရေးလိုက်မယ်နှခါဇောနှခါဇောမလောဝုဌာနကာယံကဲ့အောင်လဲစဉ်းစားသေးတယ်စားချက်လို့ရအောင်နော်ဒီဘဝင်ဇောနှခါဇောမလောဝုဌာနဆိုလို့ကောင်းပါတယ်နော်ကဲပြန်ဆိုပါဦးအဲ့အဲ့ဒါလေးကြက်ပြီးတော့ပြောရင်ဘာလဲဝုဌာနဆိုဒီမှာဝုထောဝုထောနှစ်ဌာနမှာဘဝင်ကြတန်တီရဏနဲ့ဇောကြမေအစ်စ်ပိုင်သွားပြန်အဲ့ရောအောက်ကိုစိမ့်မယ်ဒါကတရားယုံဌာနမှလားတရားယုံဌာနကိုလည်းကြည့်စင်တူပဲလေဇောနဲ့ဘဝင်ရဇောနဲ့သုတိမဟုတ်ဘူးလားဒါဆိုရင်ရေးလိုက်ကြအောင်ဇောမြားလေးထုဇောဘဝင်ရပြီနော်ဘဝင်ပြီတချောင်းပုတ်လေးချသုတိဇောဘဝင်သုတိဟုတ်ပြီနော်အောက်တချောင်းကာယံထည့်ရမှာနှခါရှိနှခါရှိ
ပုတ်တိလေးချမှတ်ပြီယုံဌာနယုံဌာနရေယုံဒက်ဌာနရေနော်တော့じゃပူပြီးမရေးနဲ့ဘာမှမသိပဲယုံဌာနဆိုတရိษံယုံသွားနေဦးမယ်နော်ယုံဌာနကဲဆိုကြည့်ပါဦးယုံဌာနဘယ်နှခုလဲနှခုနှခုကိုပြောပါသောနေဝိညာသောနေသုတိညာအဲရသွားပြီဟုတ်ပြီနော်โอเคလားအဲဆိုရင်တဌာနလေးလည်းနည်းနည်းရေးပေးမယ်တဌာနအပေါ်မှာတွေ့သလား21နော်တွေ့တယ်နော်ဒါဆိုလို့ရှိရင်ကဲအဲ့ဒီအပေါ်မှာဆိုတော့ဒီမှာမဆက်ရင်စာပဲကလေးနဲ့ရေးလိုက်ပါလားဒါမှမဟုတ်လေရေးလို့ရတယ်21ကပတိမေခွန်းရှိတယ်မဟုတ်လားမေခွန်းလေးအပေါ်လေးမှာကပ်ပြီးရေးရအောင်နော်ပတိ dash လေးခံပင်းစချောင်းပုတ်ကလေးတစ်ချောင်းပုတ်လေးပတိပင်းစတန် dash တစ်ချောင်းပုတ်တီနာဣပတိပင်းစတန်ပြီးပြီနော်မြင်းတစ်ချောင်းလေးပြီးတော့မှတီနာဆိုတာတန်တီရနာကိုပြောတာပတိပင်းစတန်တီနာဤရပြီလားပြီးရင်ဧကဌာနမြင်းဆောင်လေးဖြတ်လိုက်ပြီးတော့မှရေးဧကဌာနတွေ့ရရတော့ဧကဌာနတွေ့ရရတော့ဆိုရဲတဌာနတွေမဟုတ်ဘူးလားဟုတ်ပြီနော်ပြီးရေကာကြီးခွေကားငယ်ကာကြီးရဲ့အနောက်နားမှာပဲဖြစ်ဖြစ်အရှိန်နားမှာပဲဖြစ်ဖြစ်ရတယ်ရလားရှင်ရေးမယ်အခုပတိယစထားတဲ့အတွက်စု dash can ဘဝင်စုဘဝင်အောက်တစ်ချောင်းကပတန်ပင်စ dash တီနအောက်တစ်ချောင်းပင်စတီနပြီးအောက်တစ်ချောင်းကတန်ဝုထပင်စဒီနာတန်ဝုထတွေ့လားပြီးရင်ဒီလေးဆုံးသွားတယ်စကလုံးတန်ဝုထဒီအော်ဒီတတိချလိုက်တာပြန်ပြဆိုပြမယ်နားထောင်နော်ပတိပင်စတန်ဒီနာဤဧကဌာနတွေ့ရရသောစုဘဝင်ပတံပိစတိနတံဝုထတိဟုတ်ကူလားညာနေအဲ့ဒါမကျက်နဲ့ကိုယ့်ကိုစဉ်းစားပြီးတွဲလို့ရရင်ပြီးပြီကဲပြန်ပြောကြည့်ပါအောင်ပြန်ဆိုပါအောင်ပိစတိနတိဧကဌာနတွေ့ရကဲရှင်းပြပါအောင်အဲ့ဒါဘာပြောကထာနာကိုတွေ့ရရသောဆိုတော့ပြောပါအောင်စုဘဝင်ဆိုတော့အဲ့ဒါဘယ်သူ့ကိုပြောတာလဲအင်းပြီးတော့ပတန်ဆိုတော့အင်းနောက်ပြီးတော့ပိစတိနာဆိုတော့နောက်ပြီးတော့တန်ဝုထဆိုတော့သာဆိုနီးတင်ပေးဦးမယ်ကြည့်စုဘဝင်မဟုတ်ဘူးလားစုဘဝင်ဆိုရင်စုတိပြီးပဋိသင်္တိဘဝင်ပေါ့စုဘဝင်ဆိုရင်ဒါစုပฏิဘဝင်ပေါ့ဟုတ်လားပฏิသင်္တိဌာနကိုဆိုပါလေနောက်တစ်ခါကျမတို့ကပင်စဝိညာဉ်မဟုတ်ဘူးလားပင်စဝိညာဉ်ဆိုတာပင်စဒေါတာဝဇန်ပင်စဝိညာဉ်တံပရိဆိုင်မဟုတ်ဘူးလားဒါဆိုရင်ပတ်တန်ဆိုတာပင်စဒေါတာဝဇန်နဲ့တံပရိဆိုင်တာအထဲထဲမှာဈာလေးကိုနာမည်ဖော်လိုက်ရင်လွှဲတာပေါ့ဟုတ်ရဲ့လားပြီးရင်နောက်တစ်ခါတန်မဟုတ်ဘူးလားတန်ဆိုရင်တံပရိဆိုင်မဟုတ်ဘူးလားတံပရိဆိုင်ကဒုတိယစာနေပြပင်စတီနာဆိုတဲ့အတွက်ကြောင့်ပင်စဝိညာဉ်တံပရိဆိုင်တန်တီရဏပေါ့ဟုတ်လားဟုတ်လားလည်းမသိပါဘူးတီနာလို့ပြောတော့တန်တီရဏမဟုတ်လားတန်တီရဏရဲ့ဌာနောက်ရေတော့တန်ဝုထတိဆိုတံပရိဆိုင်ရဲ့တန်တီရဏရဲ့ဝုထောရဲ့ဟုတ်တကယ်တော့တဌာနာကတကယ်တော့ကြ བྱ မဆိုလေးရပါတယ်မှတ်မိပါတယ်ဒါပေမဲ့လူရမေရပြီးခဲ့တာဓမ္မမိတ်ဆွေတို့ဆရာဖြစ်တော့ပြန်ပေးပေါ့ဟိုတတိယတော့ဇန်ဝင်တော့ရေးထားတာဟဲ့နောက်တစ်ခုသွားမယ်သုံးဌာနသွားမယ်သုံးဌာနဆိုတော့သုတိမဟုတ်ဘူးလားသုတိသုံးဌာနကားငယ်မဟုတ်ဘူးလားကားငယ်ကိုကြည့်ရင်စုနဲ့ဇောနဲ့ပဋိသင်္တိတရားယုံနဲ့ပဋိသင်္တိဘဝင်နဲ့ပဋိသင်္တိတွေ့သလားအဲ့တော့အဲ့ဒါလေးပဲရေးစုဇောလေးလိုင်းတားလိုက်ရပါပြီဇောတွေ့လားပြီးပဋိပဲတားဇောပဋိဟုတ်လားအောက်တစ်ချောင်းကျရင်ယုံပဋိသောပတိယုံပတိဘဝင်ပတိဟဲ့လေသွားကောင်းတယ်
ဆရာတော်ရေးရတဲ့တော့နည်းနည်းကောင်းပါလေဇောပဇောပတပဘပဆိုတာတည်းဆိုင်နည်းနည်းကောင်းပါလေဟုတ်တယ်လားဓမ္မမိတ်ဆွေတို့အိမ်မှာပပပဘာမှမသိဘူးဖြစ်နေမယ်ဒါကြောင့်ဇောပတိယုံပတိဘဝင်ပတိအဲလေဆိုလို့ကောင်းနေနော်ပြီးဘိနာမရေးမယ်ကာယံလိုက်ရအောင်ပါလေဤ၃ရှိဤ၃ရှိဤပြီးရင်၃လေးရအခေရဟိုဟာကနန်းရေးနော်ဤ၃သုံးပြီးဒက်စလေးခံမမရှိဤသုံးရှိမတ်ပြီးသုတိတိမတ်ပြီးသုတိတိကဲဆိုကြည့်ပါဦးသုတိသုံးဌာနောက်ဆိုရင်သောတိတောတိဝိနားထောင်လို့လည်းမကောင်းဘူးအတန်သူကြတော့သူစိတ်ချတဲ့နဲ့လားသောတိဟမ်ဒါလို့လာပါသောပတိယောပတိဘာမှလည်းမသိဘူးနော်ခတ်တော့တော့သောပတိရက်ရက်ရက်သောပတိယောမတိဘဝင်ပတိဤသုံးရှိအဲကာယံနဲ့ကြပြားလေးလည်းမစုံတတ်ဘူးเนาะကြပြန်စို့သုတိယောမတိသုတိအဲသုံးရှိမှတ်ပြီးသုတိတိဆိုတဲ့အတွက်သုတိဌာနသုံးဌာနသုံးဌာနကိုပြောပါဆိုတော့ဇောပတိဆိုတော့ဇောနဲ့ပရိသတ်ယောမတိနောက်ပြီးတော့အဲဘဝင်ပတိဘဝင်နဲ့ပရိသတ်နဲ့โอเคရသွားပြီပေါ့โอเค6တွေလာပြီ6ကခေါင်းစားတယ်โอเค6တွေလာပြီဆိုတော့6မှာကဓမ္မမိတ်ဆွေတို့ကာကြီးကဘဝင်6ဌာနမဟုတ်ဘူးလားဘဝင်6ဌာနကိုကြည့်ရင်ပရိသတ်တွေနဲ့အဝဇန်ဟုတ်လားအဲ့တော့ပရိသတ်တွေမှာပါလေးကိုတားပရိသတ်တွေမှာပါလေးတားအနောက်ကပါလေအာမဟုတ်ဘူးလားပအာဟုတ်ပြီနော်ဆရာတော်အတော်လေးပဲယူပါတယ်ပအာဇောလေးတွေ့တယ်မလားဇအာဟုတ်ပြီနော်ပြီးရင်ဆရာတော်လိုမျိုးတော့မယူအသေးစိတ်တော့မယူနည်းနည်းမှိညမ်းပါတယ်နော်နော်ဒါဆိုရင်နောက်တစ်ခုကတရားယုံကြီးမဟုတ်လားတရားယုံဆိုယုံအားဆိုဆိုလို့မကောင်းဒါကြောင့်ကျမဒီလိုပဲဘေးမှာပဲရေးလိုက်ကြဆိုရှုပ်တယ်နော်ဘေးမှာဘေးမှာဘေးမှာကာကြီးရဲ့ဘေးမှာရေးလိုက်ပါကာကြီးရဲ့အရှိမပြန်ရင်းမယ်ပအာတစ်လို့ရေးတစ်တစ်တစ်ပြီးတော့မှပအာတဌာနလေနံပါတ်1ဇအာ3ဝုအာ4ယုံအာပအာဇအာဝုအာယုံအာမဲဗာမနောမသိပါနေမစိုးဆိုလို့မကောင်းဟုတ်ပြီနော်ဒါဆိုအာကိစ္စပြက်ပြီနော်အာကိစ္စပြက်ပြီနော်ပြီးလိုင်းလေးပိတ်လိုက်ပြီးနံပါတ်5စုကိစ္စလာတော့မယ်ဓာစုဇာစုဓာစုဆိုတာတရားယုံနဲ့သုတိဇာစုဇောစုလို့မရတော့ဓာစုဇာစုရပြီလားအောက်ရေးမယ်ပြီးသွားပြီမလားဤ6ခုစုဆိုတော့ခုပေါ့ဤ6ခုဗုဒ္ဓချမှတ်စုအလေးဆိုင်ဥဥကာယခေါ်တယ်နော်စုဆိုတော့ခုခုပြီးတော့ရှုအဲမတ်ရှုဘဝင်စုဒီအလေအဲ့လိုသွားတာကဗျာဆန်နိဗ္ဗာန်သိနေတာမတ်ရှုဘဝင်စုဒီကဲဆိုကြည့်ပါပါအာဇအာဝုအာယုံအာဓာစုဇာစုဤ6ခုမတ်ရှုဘဝင်စုဒီအဲ့ဒီမှာစင်တူကဟလာအပေါ်က၄ခုကအာရီနဲ့စုံတယ်အောက်က၂ခုကစုနဲ့စုံတယ်ဆိုတဲ့ကြောင့်အောက်၂ခုဒီကျမတို့ကမရဏတဏဝီချီပဲဟုတ်တယ်လားဟုတ်ရဲ့လားအပေါ်ကဥစ္စာကပဋိတန်တရားဟုတ်အပေါ်ဆုံးအဲ့တော့ပအာလို့မလို့ချင်းပဋိအာလို့ရင်ပို့ကောင်းပါလေပဆိုရောသွားလိမ့်မယ်ပဋိအာလေးရေးလိုက်ဟုတ်တယ်လားပဋိအာဇအာဒါလည်းစုလို့ကောင်းပါလေนิมอสวยป้าสวยจม้ารู้จ่ายบาเลยปินสดรวนซันเนี่ยตั้วพี่รอชาลุเลยไม่เอาปินสดรวนซันเนี่ยပြောได้แล้วนอกก็เลยอาซอเลยอาวนซันยิ่งขึ้นนี่มั้ยဟုတ်တယ်လားဒါဆိုရင်ปฏิอาปฏิอาဆိုရင်ลาแม่อาดีมโนดรวนซันมั้ยဟုတ်ล่ะရှင်ปฏิอาษอาဆိုရင်ซอซอพี่ซอพี่ลาแม่อาดีปินสดรอ๋อมโนดรอ๋อဟုတ်ล่ะพี่วุอาဆိုရင်လဲปินสดรวนซันมั้ยရှိมั้ยตู่จ่ารอหัวไม่ရှိဝုတ်ထော်လေဝုတ်ထော်ရရတယ်နှစ်ခုလုံးရှိတယ်ပင်စရတာဝစ္စံရောမနောရတာဝစ္စံယုံအားဆိုရင်လေနှစ်ခုလုံးရှိတယ်ဟုတ်တယ်လားဒါဆိုရင်ပฏิအာပြီးရင်လိုင်းလေးတစ်ခါလေးပိတ်လိုက်ပါလားလိုင်းပါလေး
ရေးထားတဲ့ဟာမှာလေဒါပတိတန်တေဝီတိဟုတ်ဘူးလားပြီးရဇအာဟုအာယုံအာကပဝတိအခါပြီးရဓာစုဇာစုကသုတိအခါဆိုကျက်လွတ်လွယ်သွားပြီရလားရှင်ရှုပ်သွားလားတစ်ခေါက်ဆိုကြည့်ပါလားပတိအာဇအာဟုအာယုံအာဣချောခုโอเคยัดตั๋วไปถ้าဆိုရင်ゾーပဲจั่นတော့တယ်ဟုတ်တလားရှင်ゾーจ่าတဲ့အခါကြလဲไอ้ゾーရဲ့ဘေးမှာခါခွေးရဲ့ဘေးလေးမှာရေးလိုက်ပါလွှဲပါတယ်ဟူဟူဆိုတာဝုတ်ထောဟုတ်ပါလားကဲဟူဒါသူကြရင်ယုံမရေးတော့ဒါလေးရေးလိုက်တယ်เนาะဟူဒါဟူဘဝေဟူစုဝုဒါဝုဘဝင်ဝုစုဆိုတရုပ်စကားပြောတယ်လို့လူပါလို့လို့ပေါ့နော်ဟုတ်တယ်နော်ဟုတ်ရဲ့လားအဲ့ဒါအဲ့ဒါတခါလေကြာရေဟိုကြောက်တဲ့အချိန်ကြာရေအဲ့လိုអော်ပြီးတော့သွားသိလားဟုတ်တယ်မလားကျွန်မအမြဲပြောတယ်လေဟိုအဘိဓမ္မာတင်တော့လေဟိုပဋ္ဌာန်းလေ600ဒီဝေဘန်ကန်းကြာရင်နန္ဒီနန်ကနန္ဒန်တေတနဝီကနန္ဒီဟလားနန္ဒီနံယုတ်အာဟေကံဝိဇာမေအနန္ဒီယုတ်ပြယုတ်ဒီနံဘုပညာနံယုတ်နံအာဟုနံယုတ်နံယုတ်ဒီတညနိဟာယဝိအာဝိဆိုအဲ့လိုအော်ဝါရဲ့နည်းနည်းအားရှိတယောက်တည်းရှိကြောက်နေတယ်မလဲအော်သာအော်သိလားဓမ္မမေဆွေအခုဆိုလဲဒီကလေးဒီလူစာကျက်နေတာတိုင်းလေးကျင့်နေသလားမသိဘူးလို့လို့ထင်ထင်မှာဝုဒ္ဓဝုဘဝင်ဝုစုအဲနဲ့တော့နီးတယ်နော်အဲ့ဒါပြီးလိုင်းပါလေးပိတ်ပြီးအာအလှဲ့လာပြီအာဒါအာဒာအာဘဝင်အစုတတိထားကြည့်ဓာဘဝင်စုကြီးပဲတွေ့လားဓာဘဝင်စုကြီးမှာမှအပေါ်ကဝူအပေါ်ကအောက်အကအာလွယ်သွားပါတယ်ဟုတ်ပြီနော်ဝူဓာဝူဘဝင်ဝုစုအာဒာအာဘဝင်အစုဤ6ခုမတ်ရှုဇောစုဒီဝူဓာဝူဘဝင်ဝုစုအာဒာအာဘဝင်အစုဤ6ခုမတ်ရှုဇောစုဒီဆိုရင်မတ်ရှုဇောစုဒီဆိုကြဇော6ဌာနကိုပြောပါဆိုရင်ဝုဒါလို့ပြောတဲ့အတွက်ဝုထောနဲ့တကာယုံကြဝုဘဝင်ဆိုတော့ဝုထောနဲ့ဘဝင်ကြဝုစုဝုထောနဲ့စုကြအဲ့ဒီမှာဝုထောနဲ့တကာယုံရဲ့ဝုထောရဲ့ဘဝင်ရဲ့ကပုတ်တိပေါ့ဟုတ်လားဝုစုဆိုတာမရဏတဏအချိန်ဟုတ်လားရှင်ဟုတ်လားလဲမသိနောက်တစ်ခါအာဒာအာဘဝင်ကပဝတိပေါ့ဟုတ်လားဟုတ်လားလဲမသိဟုတ်တယ်နော်အာစုကသုတိဖြစ်သွားအဲ့တော့စုပါရင်လည်းသုတိနဲ့မြင်လိုက်ရင်မှတ်မိလို့လွယ်ပါပြီရပါလားရှင်ဒါဆိုရင်ဓမ္မမိတ်ဆွေတို့လွယ်ပြီလို့ထင်ပါတယ်ရပြီနော်ကဲဒါဆိုရင်ဒီဌာနတွေနဲ့ပတ်သက်ပြီးအချိန်ပေးတာမနေ့ကလည်းအချိန်ပေးလိုက်တယ်ဒီနေ့လည်းအချိန်ပေးလိုက်တယ်တက်မြောက်ဖို့ရည်ရွယ်ပါတယ်ဓမ္မမိတ်ဆွေများနော်တက်မြောက်ဖို့ရည်ရွယ်ပါတယ်ကဲဒါဆိုရင်ကျမတို့မှတ်စုစာအုပ်မှာစာမျက်နှာ208ကိုရောက်ပါပြီရှင်စာမျက်နှာ208မှာမိကွန်းခေါင်းစဉ်လေးဖတ်ပေးပါရှင်ခေါင်းစဉ်ကိုနားလည်ပါလားရှင်ဘာကိုပြောပါရှင်တန်တီရဏစိတ်က3ပါးရှိပါတယ်တဲ့တန်တီရဏစိတ်3ပါးရဲ့ကဥတီနှစ်တာလင်ပဋိသင်္ဍေကိစ္စစသည်တက်ပြီးတော့သောတိယဘာလို့မတက်သလဲတဲ့ဟုတ်ပါလားရှင်အဲ့ဒီရဲ့ဘေးမှာမှတ်စုစာရှင်တန်စာမျက်နှာ303ဆိုတော့24မြင်းဆောင်303ပေါ့ရှင်တန်24မြင်းဆောင်303ဟုတ်ပါလားရှင်ကဲဓမ္မမိတ်ဆွေများရှင်းနှန်းလေးတစ်ချက်ကြည့်လိုက်ပါရှင်မိကွန်းလေးသဘောသိအောင်တန်တီရဏချင်းအတူဖြစ်ပါလျက်ရှင်းနှန်းကိုပြောပါတယ်စာအုပ်ရှာမတွေ့နေဘူးရှင်းတန်းရဲ့စာမျက်နှာ303ဟိုးအောက်ဆုံးမှာမိကွန်းနံပါတ်24ဟုတ်တယ်လားညလုံးကရှာလို့မတွေ့နေဘူးသူသဘောပေါက်ပြီလားအဲ့ဒါကိုပြောတယ်အဲ့ဒီတော့မေကွန်း type ကိုသိစေဖို့เนาะအဲ့တော့ဒီဘက်မှာစာမျက်နှာ304ကိုကြည့်လိုက်
三面那都念立马阿妈里来拍击美国本身东古鸡啊美国本身嘛当地人那东古鸡吧你也好吧啦我比卡当地人那你别别地当地给啥这比着好啦多么那当地人那别地当地没带呀进水就让我们说嘛地本身有他的那个谁说啊阿里好那班快不来美国带嘛我比卡当地人那进度吧你也我比卡当地人那那八位八场别地当地不地本身的给啥这的来也那个啊当地人那多么那当地人那的阿贝叫别地当地给啥没带的来说阿嘟嘟吧呗哪里为哪给罗杰马路没数少的切边几把没行没数少欧马阿里高兴的三米外马的阿米把的行阿拉罗杰马路库内比把没谢谢谢郭泽的那趟那趟都那趟的谁要把柄了打手艺怎么没水面没水也留意一些皮流进来加速多么那大单地人呐都得看那里片妹妹多么那大单地人呐说了阿古都谁啦古都谁啦威北谁啦格里亚谁啦威北谁呗威北谁说的呀阿朱谁阿朱谁说啦讲干讲屁的他叫多么那大单地人呐嘞威北呗乌贝卡丹尼人那那个嘞，乌贝贝，好吧啦先。乌贝卡丹尼人那那个就来，阿古德拉乌贝乌贝卡丹尼人那这个，阿黑古德拉乌贝乌贝卡，什么路啥这个嘞？阿古德拉乌贝乌贝卡丹尼人那的，阿贝雷蓬达瑞耶，巴蒂丹尼彭文苏蒂，好吧啦，好点喏。都别都阿德拉用给啥哦？好啦，德拉用给啥哟？把给啥哦？得的嘞。巴蒂丹尼彭文苏蒂耶，德拉用给啥耶？丹尼人那给啥？阿给啥嘞？阿姨古德拉威贝乌贝卡丹尼人那的彭干内巴的路州路干那州那干州也巴蒂丹尼彭文苏蒂一边丹尼人那的这大用给啥来在这里后也拉新多么难打丹尼人那的阿姨古德拉威贝提亚里阿姨古德拉威贝多么难打丹尼人那嘎罗都难没在没丹尼人那给啥这大用给啥那给啥来在这巴蒂丹尼彭文苏蒂给啥没在这一追阿古迪玛高兴嘛巴蒂丹尼路诶难没在北面他妈没水面苏蒂彭文哦苏蒂哦没也来表面了巴蒂丹尼尼亚嘛彭文多了讲苏蒂多了讲表面来没涨起东古龙太没来没涨起都不怕怕拉新走路人啊乌比卡丹尼人那的巴蒂丹尼彭苏蒂给啥得的好吧啦多么难打丹尼人那的把草们得的没来没路亚的他妈妈跑比了乌比卡丹尼人那的巴蒂丹尼给啥得的多么难打丹尼人那的把路们得的嘞他妈妈乌比卡丹尼人那的彭文给啥得的多么难打丹尼人那把路们得的嘞他妈妈乌比卡丹尼人那的苏蒂给啥得的多么难打丹尼人那把路苏蒂们得的他们没没路没没打了住你们没我我被他当地人那里来这大用呢不问给啥这大用呢不问当地人那里这大用给啥这的路我被我们那当地人那里当地人那里这大用给啥的他没啥没事我说没过个当地人那里住你吧也呢那当地人那东古钱住你吧也呢到底呀咯不理当地不问苏地给啥没得铺我地那个咯把路等你的嘞哪里为哪的没工哎路哪里他妈把路包上表妹妹他妈没水路骗你们人家高兴我做比了不然嘛我们奥克少我们骗你了地等你要来那年人高兴我地下把路高兴在他的嘞一路累了的一种路多那我没工的不来人嘞一批我老比比没进来他妈没水路没工地下身上一路一种路就多人那边那边那爬爬山里边累了啦，他妈没水路住，明天也炒股撇多了没？哪来的呢？谁要么路绕弯的也多了没？谁要过年有的是吧？过么赚钱了就完了哩。而我赚钱啊，谁要么米那了？谁要么米弯的累了那样路多？然后从谁要那等我呀？哎，谁要开撇撇多了没？过地脚来多，哪来的呢？那哥哥过来便是，俺也累了，木阿不老住在那边嘞。啊，过过脚累了他。那怎么都说就是拍他的拍他的谁要对你请假进来谁要表达你过把哪里过吧把这过别没了北京的都那怎么没说了一路路啊你们说如果在这边说你这么少给你碰来
ပြီးရင်ပြိတ်ပိတ်သွားလိုက်ဒီကြောင့်ထားဆောင်းလေးဖွင့်လိုက်ပိတ်သွားလိုက်ဆိုရင်ဓမ္မမိတ်ဆွေများဖွင့်လိုက်ပိတ်လိုက်ပဲဖြစ်မှာလေနော်အဲ့တော့မတိုးတက်ဘူးသဘောပေါက်သလားအဲ့တော့လွတ်သွားအောင်ကြိုးစားနောက်ဆရာတွေမှာတယောက်တယောက်နေမှာယူဆရာတွေအများကြီးရှိပါတယ်နော်ကျမတို့လည်းဆရာမျိုးစုံတွေ့ခဲ့တာပဲဒီဆရာတယောက်ရဲ့ယူဆရာနေရာနဲ့တချို့နေရာမတူနေတာလေးတွေဆိုကို့မှာအဲ့လိုစုသွားရင်ပိုပြေဝသွားတာပေါ့ဒါကြောင့်ကျမတို့စကပုံရှိတယ်လေဆရာနဲ့တပည့်မှာဘသူကပိုတော်ရမလဲဆိုရင်တပည့်ကပိုတော်တယ်ဆိုတာဆရာကသူ့မှာသူလေ့လာတာတလိုင်းနဲ့ဖြစ်ချင်းဖြစ်မယ်ဒါပေမဲ့အဲ့ဒီမှာလဲဆရာကိုယ်တိုင်ကအားထိုက်စားလို့အများကြီးအယူထားတဲ့ဆရာလည်းရှိရင်ရှိမယ်သို့တော့တပည့်ကတော့ဆရာနဲ့ပေါင်းများစွာယူထားတာကိုတထိုင်နဲ့ရသွားတဲ့အတွက်အဲ့ဒီဆရာလိုနဲ့ပေါင်းများစွာသာလှုပ်သွားမယ်ဆိုအဲ့ဒီတပည့်ကပိုတော်မှာသဘောပေါက်သလား तू ကဆရာအချိန်ပေးထားရတယ် तू ကပေးလိုက်တဲ့အချိန်နေအတိုင်းဒီမှာတထိုင်နဲ့ရသွားတာအဲ့တော့သူကလည်းစုမယ်နောက်ထပ်သူကိုယ်တိုင်လည်းအချိန်ပေးမယ်ဆိုပို့တော်မှာပေါ့ဒါပေမဲ့များသောအားဖြင့် generation တွေကဆရာနဲ့တပည့်ဆိုရင်တပည့်တွေကညော့ညော့သွားတာတွေရောမရှိဘူးလားအဲကြောင့် generation တစ်ခုတိုးတက်လားမတိုးတက်လားဆိုတာဒီ generation တစ်ဆက်နဲ့နောက်တစ်ဆက်ဒီပို့တော်နေမှတိုးတက်တာပို့ပြီးအရေးချင်းတွေကြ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 သွားပြီဆိုရင်အဲ့ generation ကဆုတ်သွားပြီပဲနောက်ဆုံးကြရင်ဟုတ်လားဆုတ်ယုတ်သွားတာပြောပြတာမဟုတ်ဘူးနော်ဘာမှမတော်တော့ညံဖျင်းကုန်တာအဲကြောင့်အမေလောက်တော့သမီးကမတော်ဘူးဆိုရင်သမီးလောက်လည်းနောက်သမီးကတော်တော့မှာမဟုတ်တော့ဘူး။နောက်ဒါကြောင့်ကျမတို့ခုခေတ်ကအဲ့လိုဖြစ်ကုန်တာမဟုတ်ဘူးလား။နောက်ကျမတို့ကဘာတွေကွာဟာချက်တွေတွေ့လဲဆိုရင်ကျမတို့ကိုယ်တိုင်လည်းဒီတိုင်းပဲပါတယ်ဒီထဲလည်းပါတယ်။ကျမတို့ဘာမြင်လာလဲဆိုရင်ကျမတို့မိဘတွေလက်ထက်တုန်းကကျမတို့ကတော်တော်ဘယ်လိုခေါ်လဲအမောင်းခံရတာ။ကျမတို့စနစ်နဲ့အကုန်နေရတယ်။နောက်ကိုယ်ပကံကိုယ်စေကိုယ်အလုပ်ကိုယ်လုပ်အဲ့လိုမျိုးလုပ်ရတယ်။ပြီးရင်အစာဖက်အချိန်တန်အဲ့လိုမျိုးသွားထားတော့စိတ်ထဲမှာမိဘနဲ့ကိုယ်နဲ့မနှွေးထွေးဘူး။နောက်ကိုကစုခံနေရိုက်ခံရတာတွေရှိနေတဲ့အခါကို့အလှဲ့ကြရင်မစုရက်တော့မပြောရက်တော့အဲ့ဒီလိုမပြောရက်လိုက်တာဒီကို့ရဲ့နောက်ဆက်တွဲကညံ့သွားပြီ။အဲ့ဒီအခါကျရင်ပြန်လုံးလို့ဘလို့မှမရ။အရင်တော့ကမိဘတွေလို့လောက်တာကိုတော်တော်ရက်ဆက်တယ်ထင်တာ။နော်ဒါကြောင့်အိုးလုတ်တဲ့လူတွေနာနာရိုက်တာဒီအိုးကိုွဲစေခြင်းလို့မဟုတ်ကောင်းစေခြင်းကျမတို့ဒါအိုးကောင်းတစ်ခုဖြစ်လာတာမိဘများတော်တော်ရိုက်ထားတာ။နော်ပြောလဲပြောတယ်စုလဲစုတယ်ကျမတို့ခုတပည့်တွေကစုနည်းနည်းစုရင်ကြောက်နေတာကျမလည်းတိတ်တော့မစုနော်အရင်တော့ကဆိုကျမတို့စုအစုခံရတယ်အရိုက်ခံရတယ်အထဲမှာလည်းပါတယ်အကြီးဆုံးဖြစ်နေတဲ့အတွက်သမီးအကြီးဆုံးဖြစ်တဲ့အတွက်အငယ်မားလည်းအကြီးမားလည်းအကြီးပုံစံမျိုးအဲ့ဒီပုံစံမျိုးဆိုတော့ဟမ်ကြည့်ပါဦးအငယ်မားလည်းကိုကအကြီးခံရပြန်ပြီအကြီးမားတော့လည်းအကြီးပဲခံရတယ်ဆိုတာဘာမှမသိဘူးအဲ့တော့ဘာဖြစ်လဲကိုအမားမခံခြင်းအငယ်တွေကိုမမအောင်ဆောက်ရှောက်တတ်တဲ့အလေရလာတဲ့အခါနော်ဘယ်ရမဆိုအောက်လက်ငယ်သားတွေပေါ်မှာမမောင်ထိန်းနေဆိုတာလေးပါသွားတယ်အဲ့ဒါမျိုးတွေကွာလာတာအဲ့တော့ခုနောက်ပိုင်းကျတော့ကျမတို့ဒီဘက်မှာကျတော့မပြောတော့ဘူးမဆိုတော့ဘူးတနာတယ်ကိုချင်းစာအဲ့ကိုချင်းစာတော့နောက်ကလေးတွေသဘောမပေါက်တော့အဲ့ဒါဓမ္မမိတ်ဆွေတို့လည်းကြုံဘူးမှာပဲဒါကြောင့်ငယ်တဲ့အချိန်လေးမှာအပေါင်းအသင်းတွေမစုံသေးတဲ့အချိန်မျိုးမှာကိုယ့်လက်ထဲမှာပုံကြအောင်တွင်းသွားတဖြည်းဖြည်းနဲ့အပေါင်းအသင်းစုံလာပြီဆိုတာနဲ့ကိုယ့်စကားနားမထောင်တော့ဒါမျိုးတွေကွာဟချက်တယ်အဲ့တော့ solo နေတာ generation တစ်ခုကနေ generation တစ်ခုကိုညှင့်သွားဖို့ဆိုတဲ့နေရာမှာအဲ့ဒီပုံကို generation ကိုတိုင်ကိုကစနစ်စည်းကြထားရမယ်ခုကလေးတွေဆိုရင်ခုကြည့်နေတယ်ကျမတူတွေဒူမတွေရောဗာရောကြည့်ရင်ဒီတိုင်းမစနစ်မကြဘယ်လင်းအသံတွေဖြစ်နေအဲ့ဘာလို့ဆိုတော့သူတို့ငငယ်တော့ကမခိုင်းထားတာတွေအများကြီးပါတယ်ကျမတို့ကငငယ်တုန်းကခိုင်းတာခံရတယ်မိဘမိဖို့ချောင်းဝင်ရတယ်မိဘဈေးသွားဈေးချင်းတော့ဆွဲလိုက်ရတယ်နော်ချက်တာပြုတ်တာအကုန်တင်ရတယ်အိမ်သိမ်းတာဘလို့တင်ရတယ်အကုန်အဖေနဲ့ဆိုလဲအဖေနဲ့ပတ်သက်တာအကုန်လုံးလောက်ရတယ်ဆိုတဲ့အတွက်ကြောင့်ကြည့်လိုက်ရင်အရင်တော့တော်တော်ပင်ပန်းတာဒါပေမဲ့အဲ့ဒီအချိန်မှာအရေးအချင်းကကိုယ်မှာပြည့်လာတာနော်ဒါဓမ္မမိတ်ဆွေတို့ဒါကိုရေးသွေးပြောသောစကားမဟုတ်ဒါကြောင့် generation တစ်ခုကနေတစ်ခုကိုမြင့်လာဖို့ဆိုတာကိုတက်ရမယ်နော်အဲ့ဒါမျိုးပုံစံဖြစ်ရမယ်ဒါကြောင့်ကျမအဖေလည်းတင်နန်းဆက်ရပါပဲကျမလည်းတင်နန်းဆက်ရပဲပြောကြတဲ့အခါကျရင်ဘာပြောလဲဆိုအဖေတဲ့ဆိုင်တမီးကပို့ပြီးတော့တော်လာတယ်ဆိုတဲ့စကားဟိုဟာဖြစ်တာမဟုတ်အဖေကအပင်မန်းခံထားတယ်ကိုကယူတဲ့ပို့တော်မလားမတော်ဘူးလားအဲဒေါခင်လာတင်တဲ့ဒေါခင်လာတင်တပည့်တွေပို့တော်တယ်ဆိုရင်ယူတဲ့သူတွေနဲ့ပေးတာကတော့ကျမကပို့ပေးနေတာပဲနော်ဓမ္မမိတ်ဆွေတို့မယူတဲ့ရင်ပို့မတော်ဘူးအဲ generation ကိုတက်အောင်လုပ်ပါနော်မြတ်စွာဘုရားရှင်သာသနာမှာဘုရားဆုံးမခဲ့တဲ့အဆုံးအမတွေကလက်ရှိကန်းခဲ့လို့အခုသာသနာ2560ကျော်လာတာမလျော့သေးတာတဲဆောင်လာသူတွေတော်လို့မဟုတ်ဘူးလားဒီသဘောပဲဒါကြောင့်ဓမ္မမိတ်ဆွေတို့လည်းစူးစမ်းတဲ့နေရာမှာကိုတယောက်စာလေးအတွက်မှာတော့မအောင်ယုံလောက်တော်ပြီလို့စိတ်ကိုလျှော့ထားရင်အောင်ယုံလောက်ပဲဖြစ်သွားလိမ့်မယ်
ပြည့်အောင်ငါရအောင်ယူမယ်ပေးလိုက်တဲ့အချိန်ကဒီအချိန်ပဲနှစ်နာရီချင်းပေးရတာပဲနှစ်နာရီမှကိုကယူသွားရင်အပြည့်ရသွားမယ်မယူတဲ့သူကရှော့ထားတဲ့သူကရော့ကြသွားမယ်ဟုတ်ပြီနော်အဲ့ဒါမျိုးလေးနောက်တစ်ခါကျမတို့ကြတော့ပြန်ပေးခြင်းနဲ့စိတ်ရှိတော့စာအုပ်လည်းယူတယ်နောက်ဘလို့တင်သွားသလဲဆိုတာပါကျမတို့ကလေ့လာတယ်နောက်ကိုစာပြီးသွားရင်လည်းသူများတင်လဲဝင်နှားထောင်ရင်တိတာတာပဲကျမတပည့်တွေဆယ်မတွေစာတင်နေတယ်ကျမနားထောင်တယ်နားထောင်ရင်ဘယ်နေရာလိုတယ်လိုတယ်ဆိုတာလဲကိုတွေ့တယ်လို့တချို့နေရာတွေကိုတဲ့တောင်ပိုကောင်းတာတွေရောမရှိဘူးလားအဲအဲ့ဒါလေးတွေကအတူယူစရာတွေကြီးပဲငါတိပြီးသားပဲဒီเจ้าညာငါတိပြီးသားပဲဆိုပြီးတော့မလစ်လိုက်မရဘူးတချို့ကအဲ့ဒီဆွဲဆွဲသွားပြီဟိုဆယ်မတွေကတင်နေတယ်ငါတို့တက်ပြီးသားငါတို့တင်ပြီးသားဆိုမလစ်လိုက်မတူဘူးတနေ့နဲ့တနေ့ကတင်တာချင်းလဲကွာမှာပဲဓမ္မမေဆွေများဘယ်အချိန်မဆိုနားထောင်လေကောင်းလားမကောင်းလားဆရာတော်ကြီးတွေဟောတဲ့တရားဆိုလေဒီတရားနာပြီးသားဆိုပေမဲ့ပြန်နာကြည့်မတူဘူးဓမ္မမိတ်ဆွေများအဲ့ဒါကြောင့်အချိန်ကုန်နာခြင်းအတူတူကိုယ့်အတွက်ကိုရလက်ကောင်းကြံအောင်တော့ဓမ္မမိတ်ဆွေတို့ရဲ့တတ်တာလဲလိုတယ်ဝရိယလဲလိုတယ်ဓမ္မမိတ်ဆွေများနှဘောပေါက်တယ်နော်ကဲတာပါပြီဒါဆိုရင်အခုလေဥပိ္ပခာတန္တိရဏစိတ်ချင်း၃မှရှိပါလျက်ဥပိ္ပခာတန္တိရဏနှစ်ပါးကသာလင်းနော်ပဋိသင်္ဍေဘဝင်စုတိကိစ္စတက်ပြီးတော့သောမနတတန္တိရဏကဘာကြောင့်မတက်တလဲဆိုအဖြေလေးကလိုလိုတွဲတွဲဟလာလွယ်လွယ်လေးဖြစ်ချင်းလွယ်လွယ်လေးပဲဘာလို့မတက်လဲဆိုတော့သောမနတတန္တိရဏပဋိသင်္ဍေရဲ့အစွမ်းအဖြစ်ဖြစ်ချင်းမရှိတော့ကြောင့်ဆိုတော့လွယ်ချင်းတော့လဲလွယ်ပလိုက်တာပဲဟုတ်တယ်လားအဲ့ဒီလိုဖြေလိုက်ရင်ဟလာပြီးသွားပြီမယ်တကယ့်သဘောတရားအရာမပြည့်စုံတဲ့အတွက်တနည်းဆိုပြီးထည့်ရေးထားတယ်ဟုတ်ပါလားအဲ့တော့တနည်းကိုကြည့်ရင်ဒွိဟိအောမကဖြစ်တော့တွေ့လားဒွိဟိတ်အောမကဆိုရဲကဘာဖြစ်မလဲဖော်လိုက်ဒွိဟိတ်အောမကဆိုဒွိဟိတ်ကိုအရင်ဖော်ရင်မဟာကုတုလားမဟာဝိဘက်လားမဟာကုတုလားမဟာဝိဘက်လားကံဆိုတဲ့စကလုံးဆက်ဖက်ဒွိဟိတ်အောမကဖြစ်သောသောမနတကုတုကံသည်လို့ပါရင်ကုတုစာဖတ်နေတင်တာဟာလားမဟာကုတုဖြစ်တဲ့အတွက်မဟာကုတုမှာဒွိဟိတ်လို့ပြောထားတဲ့အတွက်ညာနာဝေဘယောသောမနတအဲ့တော့သောမနတတဟာကိုညာနာဝေဘယောမဟာကုတုကံဟုတ်ပါလားအဲ့ဒီမှာအောမကဆိုတဲ့စကလုံးပါလာရင်မပြုတ်ခင်တုန်းကလည်းအကုတုပြုတ်ပြီးတော့လည်းအကုတုစာဖတ်ရင်ရှေးနောက်နှစ်တန်းအကုတုချန်ထားတဲ့ဒွိဟိတ်အောမကကုတုကံဆိုရင်သောမနတနော်လုတ်တုံးကဘာဖြစ်လဲသောမနတပါသောမနတလည်းပါတယ်လေသောမနတညာနာဝိပယောအကုတုချံရံနေတဲ့ဒွိဟိတ်အောမကအကုတုကံတိတဲ့ဆိုစဉ်းစားကြည့်ဒွိဟိတ်ဆိုတော့လုံတုံးကလည်းညံမရှင်ဘူးအောမကပါဖြစ်သွားပြီဆိုတော့အကျိုးပေးရင်အာအကြီးဆုံးကအာအနည်းဆုံးကအာအနည်းဆုံးဒါကြောင့်ဘာစာရေးလဲအလွန်အာနေတော့ကြောင်းနဲ့ဟုတ်ပါလားရှင်အလွန်အာနေတဲ့ကြွယ်ကြောင်းနဲ့သူကအမြဲတမ်းကျမတို့ကမှတ်ထားရမှာအောမကဆိုရင်တဆင့်နေတယ်ဟုတ်တယ်လားဥပခဥက္ကဋ္ဌဆိုထတ်တူအကျိုးပေးတယ်မှတ်မိရမလားဥက္ကဋ္ဌဆိုထတ်တူအောမကဆိုတဆင့်နေဆိုတော့ဒွိဟိတ်ဆိုတာလုတ်တုံးနေကမဟာကုတုညာနာဝိပယုအောမကလည်းဖြစ်ရနှိမ့်သွားမယ်ဆိုရင်အာဟိတ်ဖြစ်သွားတော့မှာပေါ့တဲ့အာဟိတ်တဲ့ဒါကြောင့်အာဟိတ်ပဋိသင်္ဍေနှစ်ပါးကိုဖြစ်စေရဝဲအာဟိတ်ကုတလဝိဘက်သောမနတပဋိသင်္ဍေကိုမဖြစ်စေနိုင်ဘူးတဲ့ထတ်တူဖြစ်လို့မရဘူးတွေ့လားဒါကြောင့်လုတ်တုံးငါတော့သောမနတညာနာဝိပယုတ်ဒွိဟိတ်အောမကလည်းဖြစ်သွားတော့အာဟိတ်ရောက်သွားရင်သောမနတလာဖြစ်လို့မရတော့ထတ်တူဖြစ်ခွင့်ဘာလို့မရှိရတာအောမကကြောင့်ဖြစ်ခွင့်မရှိဘူးဓမ္မမေဆွေတိဟိတ်ဥက္ကဋ္ဌဆိုပါစို့တိဥက္ကဋ္ဌမဟာကုတုစေတနာ၄ပါးလို့ကျွန်တော်တို့ပြောလိုက်တိဥက္ကဋ္ဌမဟာကုတုစေတနာ၄ပါးဆိုရင်တိဟိတ်ကိုပြောရင်မဟာကုတုညာနတံပြုဟုတ်ပါလားရှင်ညာတံလို့ပြောရင်သောမနတနှစ်ကဲဥပိ္ခာနှစ်ကဲမရှိဘူးလားဥက္ကဋ္ဌလို့ပြောရင်ထတ်တူအကျိုးပေးတော့မဟာဝိဘက်ညာနတံပြုစိတ်၄ပါးဆိုသောမနတလုတ်ခဲ့ရင်သောမနတလာတယ်ဥပိ္ခာလုတ်ခဲ့ရင်ဥပိ္ခာထတ်တူလာတယ်သဘောပေါက်ပြီနော်ဒွိဟိတ်ဥက္ကဋ္ဌဆိုလဲထတ်တူလာတယ်တိဟိတ်အောမကကြာနှိမ့်ကြသွားပြီလုတ်တုံးကတိဟိတ်ညာတန်အောမကလည်းဖြစ်ကောဒွိဟိတ်ညာဝိတ်ဖြစ်သွားတယ်တွေ့လားညာတန်ဘဝကနေ
ညာဝိလာဖြစ်သွားတယ်ဟလာမဟာဝိဘေညာနာဝိဘေလောက်တုံးကမဟာကုသိုလ်ညာတန်လေးရသွားတော့မဟာဝိဘေညာဝိလေးတခါမဟာဝိမဟာကုသိုလ်ညာဝိဒွိဟိတ်ဩမကလောက်တဲ့နေရာမှာသောမနတရှိမယ်ဥပိ္ခာရှိမယ်ဒီမှာသောမနတပဲပြောပါမယ်တဲ့သောမနတညာဝိဟုတ်တယ်လားဩမကဖြစ်သွားတဲ့အတွက်အာဟိတ်လာမယ်တဆင့်နှိမ့်သွားရင်အာဟိတ်မှာမှဒီမှာသောမနတပဲမယ်ဒီမှာသောမနတဖြစ်လို့မရတော့တကယ်ဆိုရင်ဖြစ်ခွင့်ရှိတာပေါ့ဟုတ်တယ်လားခုတော့ဖြစ်ခွင့်မရှိဘဲနဲ့ဥပိ္ခာဖြစ်ရတာရွယ်တဲ့နားလည်ပြီနော်ဒါဆိုရင်ဒါကဘာအကြောင်းပြောလဲဆိုရင်အာဟိတ်စိတ်ထဲမှာနားလေနားထောင်အောင်တော့ရောမနေနဲ့အာဟိတ်စိတ်ထဲမှာအကုတလဝိဘက်ထဲမှာရောဥပိ္ခတန္တိရဏမရှိဘူးလားအာဟိတ်ကုတလဝိဘက်ထဲမှာသောတိတ္တနဲ့ဥတ္တတ္တရှိတဲ့အထဲကအခုအကုတလဝိဘက်ထဲကဥပိ္ခအကြောင်းမပြောနေဘူးနော်အခုပြောနေတာအာဟိတ်ကုတလဝိဘက်ထဲမှာသောတိတ္တလည်းရှိတယ်ဥတ္တတ္တလည်းရှိရင်နဲ့ဒွိဟိတ်ဩမကမဟာကုတုကံကြောင့်တကယ်ဆိုရင်သောမနတကံကြောင့်ဒီမှာသောတိလည်းရှိတယ်ဥတ္တိလည်းရှိရင်သောတိဖြစ်ပါလားတဲ့ဘာလို့ဥတ္တိသွားဖြစ်တာလဲလို့မေးနေတာလောက်တုံးကသောမနတလေဒီမှာဆိုရင်ရွေးမယ်တသိနှိမ့်မယ်ဆိုလဲအားဟိတသိနှိမ့်လိုက်လေသောလည်းရှိတယ်ဥလည်းရှိတာပဲသောဖြစ်ပါလားတဲ့ဖြစ်လို့နေတဆင့်တကယ်နေသွားတော့သောနဲ့ရွေးလို့မရအောင်လှုပ်တုံးကသောမနတတကယ်ရတော့ဥပိ္ပခာလှုပ်တုံးကဒွိဟိတ်တကယ်ရတော့အာဟိနားလည်သွားလားအဲ့ဒါကိုရှင်းတာဟိုဥတီနှစ်ကြီးကိုသွားမမြင်အောင်နော်ရှင်းလားအခုဒီနေရာမှာသောမနတတန္တိရဏဆိုတာပြန်အဖြေကိုကြည့်ရင်သောမနတတန္တိရဏစိတ်တည်ဆိုတာလိုင်းတာထားနော်သောမနတတန္တိရဏစိတ်တည်ကုတလဝိဘက်လားအကုတလဝိဘက်လားသောမနတတန္တိရဏစိတ်သည်ကုတလဝိပဲရေးထားရမှာသူသည်အာဟိကုတလအာဟိလည်းရေးရမှာလေအာဟိကုတလဝိပဲမဟုတ်ဘူးလားလို့မမြင်ရင်ဘာလို့လို့ရလဲဆိုဓမ္မမိတ်ဆွေတို့အဲ့စာအုပ်ရဲ့အပေါ်လေးမှာအာဟိကုတလဝိပဲစိတ်ရှစ်ပါးကိုသင်္ကေတလေးရေးလိုက်အဲ့ငန်းစာချက်လို့လွယ်တယ်ဓမ္မဆိုအဲ့လိုရေးထားတာအာဟိကုတလဝိပဲစိတ်ရှစ်ပါးပြန်ရေးကြည့်ပါလားသကဝိညာဉ်သောတဝိညာဉ်ကာဏဝိညာဉ်ဇိဝဝိညာဉ်ကာယဝိညာဉ်ဟုတ်လားတံပရိဆိုင်ပြီးရင်သောတိရဲ့ဥတ္တိရဲ့ဟုတ်လားအဲ့ဒီထဲကဘာအကြောင်းကိုဆွေးနွေးနေတာလဲအာဟိကုတလဝိဘက်ထဲကသောတိနဲ့ဥတ္တိအကြောင်းဆွေးနွေးနေတာရှင်းလားနားလည်လားသောမနတတန္တိရဏလည်းကုတလဝိဘက်ဆိုတာကုသိုလ်အကြောင်းဖြစ်မှာလေဒါကြောင့်ဘေကုသိုလ်လေဒွိဟိတ်ဩမကမဟာကုသိုလ်ရှင်းလားကုတလဝိဘက်ချင်းကွန်ပဲလောက်ရမှာ။တွားပြီးတော့ဟိုဥတ္တိယအကုတလဝိဘက်ကိုတွားကွန်ပဲမလုပ်ဘူး။အကုတလဝိဘက်ဥတ္တိယအကုတို့ကံကြောင့်ဖြစ်တာလေ။အပေကြသွားတာလေ။ဟုတ်လား။နောက်လေလားလည်းမသိဘူး။ကျမတို့ဆိုလိုနေခြင်းနဲ့အတိတ်ပဲသဘောပေါက်သလား။မြင်ရောမြင်လား။မြင်ပါရဲ့။မြင်တယ်နော်။အာဟိကုတလဝိဘက်ကုတလဝိဘက်ထဲမှာအာဟိထဲမှာသောမနတတန္တိရဏလည်းရှိတယ်။ဥတ္တိလည်းရှိတယ်။အကုန်လုံးကုတလဝိဘက်။သူသည်ဥပိ္ခာတန္တိရဏကပဲပဋိသင်္နေဘွန်သုတိကိစ္စတက်ပြီးတော့သောမနတတန္တိရဏဘာလို့မတက်တယ်လဲမေးနေတာဒါဆိုရင်ဒီနေရာမှာအာဟိကုတလဝိဘက်ဆိုရဲအာဟိကိုဖြစ်စေဖို့ဆိုရင်သောတိလည်းရှိတယ်ဥတ္တိလည်းရှိတယ်သူ့ကိုဖြစ်စေမဲ့ကံတည်းကုတလဝိဘက်ဖြစ်ကြကုသိုလ်ကံကြောင့်ဖြစ်ရမယ်ကုသိုလ်ကံမှလည်းအာဟိကိုဖြစ်စေဖို့ဆိုရင်ဒွိဟိတ်ဖြစ်ရမယ်ရှင်းလားလည်းမသိဘူးဒွိဟိတ်မှသာတဆင့်နေမယ်အဒွိဟိတ်မှသာလင်ဒွိဟိတ်ရိုးရိုးမရအောင်ဩမကဖြစ်ရမယ်ပြောချင်တာဒွိဟိတ်ဆိုရင်ဩက္ကဋ္ဌဆိုထက်ထူသွားမှာဒွိဟိတ်ဩမကဖြစ်နေရင်တဆင့်နေရမှာဆိုလောက်တုံးကဒွိဟိတ်ညာနာမဟာကုသိုလ်ညာနာဝိပယုဩမကဖြစ်တဲ့အတွက်ကြောင့်တဆင့်နေမယ်ဒါပေမဲ့အဲ့ဒီဒွိဟိတ်မှာမှလောက်တုံးနဲ့ကသောမနတနောတဲ့ဒွိဟိတ်ဩမကမဟာကုသိုလ်သောမနတဆိုရင်တဆင့်နှိမ့်လိုက်ပါဩမကကြောင့်ဆိုအာဟိတ်လာမယ်အာဟိတ်မှာကုတလဝိဘက်မှာတောလဲရှိတယ်ဥလဲရှိတယ်လေတဲ့ဒါဆိုဒီတော့ကလောက်တော့ကတောမှတ်လာတဲ့ဒီမှာတောလေးလာပါလားတဲ့ဆိုတော့မလောက်နှိမ့်ရင်အကုန်လုံးနှိမ့်လိုက်တဲ့အတွက်ဒီမှာဒွိဟိတ်ကြောင့်ဩမကဖြစ်ဩမကကြောင့်ဖြစ်သွားတာဩမကကြောင့်အာဟိတ်လာဖြစ်ရင်လေဒီမှာသောမနတဆိုရင်ဒီဘက်သောမနတမလာပဲဥပိ္ခာဖြစ်သွားနှိမ့်ချသွားတယ်ဘောကအဲ့ဒါဘသူကနှိမ့်နှောက်ဆက်လိုက်တာလေဩမကနှောက်ဆက်လိုက်ဒါကြောင့်ကုသိုလ်လုတ်တိုင်းလုတ်တိုင်းဩမကဆိုတာရှေ့နောက်နှစ်တန်းအကုချံမှတ်ရန်ဩမကဟုတ်လားအဲ့ဒီရှေ့နဲ့နောက်ဆိုတာဘာရှေ့ဘာနောက်လဲ
ပုပ်ပါနဲ့အပရာကိုပြောတာပုပ်ပါနဲ့အပရာဟုတ်တယ်လားလုံနေတဲ့မုံစအခိုက်မှာဒွိဟိတ်ဒွိဟိတ်သောမနတဒွိဟိတ်သောမနတမဟာကုသိုလ်မဟာကုသိုလ်ညံမပါဘူးစာမေးဝဲအောင်ခြင်းတဲ့အနေနဲ့သင်တန်းလာတက်တယ်စာမေးဝဲဖြေဖို့ပဲရည်တန်းနေတယ်ဆိုရင်အဲ့ဒါဒွိဟိတ်လာတော့မှာလေသဘောပေါက်သလားကျမတို့စာကြိုးစားတာတချို့အောင်လက်မှတ်ရဖို့ဗာညာလာနေတာမှလားအောင်ရင်တော်ပြီဆိုရင်အဲ့ဒါဒွိဟိတ်ပဲပေါ့ဒါမဲ့ပြုံးပြုံးရှင်ရှင်ဝမ်းမြဝမ်းသာသွားနေတယ်သောမနတဒွိဟိတ်သောမနတတမဟာကုသိုလ်ညာနာဝိပယုတ်သောမနတလုပ်နေအဒါပေမဲ့စာမွေးဖြေကန်နေမှာသူကကုသိုလ်နှစ်ဖက်သာချမ်းမယ်ဆိုရင်တော့ဒွိဟိတ်ဥက္ကဋ္ဌဆိုရင်ထတ်တူသွားတော့မှာအောမကဖြစ်တော့စာမွေးဝင်ကန်နေမှာလဲကြောက်ကြောက်ရွံ့ရွံ့ဟုတ်တယ်လားတော်တာတွေဖြစ်အဲပြီးစာမွက်ဖြစ်ဖြည့်ပြီးတော့လည်းငါနဲ့မဖြည့်နိုင်မလားဗာလက်ညာလားပြန်ဖြည့်သွားပြီဆိုရင်အဲ့ဒါဆိုအောမကလည်းဖြည့်ရောဒီလှုပ်လိုက်တုန်းကဒွိဟိတ်သောမနတာအောမကကြောင့်အကျိုးပြန်ပြီးအာဟိတ်အာဟိတ်တောင်မှသောလှုပ်တုန်းကသောမနတာရလာတော့ဥပိ္ခာတဲ့ကြောက်စရာကြီးဒါကြောင့်အောမကဒီဘယ်နေရာမှာမကောင်းတဲ့အတွက်ကြောင့်ကုသိုလ်ကောင်းမှုလှုပ်တိုင်းလှုပ်တိုင်းပုပ္ပမုံစာအပရညီပါစေဆိုတာဒါကိုဆိုလိုတာပုပ္ပမှာလဲကုသိုလ်ဖြစ်စိတ်မကြည်လင်နေသေးအဲ့ဒီကုသိုလ်ခဏမလုံနဲ့အောင်စိတ်ကြည်လင်တဲ့အချိန်လေးပြန်ဆောင်ဆောင်ပြီးတော့မှပြန်လို့ခုကျမတို့ကလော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 ရတာဒီအချိန်မဲရတာမလားအဲ့အဲ့ဒီမှာကိုကလာစေခြင်းနဲ့ဟိုသမီးကမလာဘူးဒီသားကမလာဘူးဆိုဒေါသကလည်းထွက်လာမထွက်ဘူးလားငါကလူဆုံးခြင်းသားအဲငါတက်တက်ကြွကြွလှုပ်ပြီးနေတော့တက်တက်ကြွကြွမလှုပ်ဆိုပရိတ်တွေရွတ်ပြီးတော့เสียรอดิไม่หยุดขึ้นโกยินไปเย็ดหยุดตาหุล่ะหมอบพูล่ะพี่รอมาอลูลุเย็นเสร็จชะแล้วสึกก็มาป๊าตะบาหุล่ะหมอบพูล่ะเอ้พี่รู้ชินแล้วดอดาเปลี่ยนถั่วซอยเอ้ทำไมเยช้องซีอลูยี้บลาเปเปญาหมินนี้หลอกหลุไล่ไปมั้ยญาซี้หลอกไปยะเลยซะด่าเว้ปอธรรมะไม่สวยด่าบาตริท้ามาเลยซอยปุบบาเนอปรลุเสียมาญาหมုံซะมาญาตันဖြစ်ရမယ်ဟုတ်ပါล่ะတိရိပ်ဖြစ်ရမယ်ဥပ္ပနဲ့အပရမာကကုသိုလ်ချံရံရရင်အဲ့ဒါတိဟိတ်ဥက္ကဋ္ဌညာလှုပ်စင်မုံဆမှာညံမချံဒွိဟိတ်ဥပ္ပနဲ့အပရမာကုသိုလ်ချံရင်ဒွိဟိတ်ဥက္ကဋ္ဌနှစ်ခုစလုံးမှာအကုသိုလ်ချံရင်တိဟိတ်အောမကဒွိဟိတ်အောမကအခုဖြစ်တာကဒွိအဲ့တော့တိဟိတ်ဆိုရင်ဥက္ကဋ္ဌဆိုရင်အကျိုးပေးရင်တိဟိတ်တိဟိတ်အောမကဆိုရင်တဆင်းနေတော့ဒွိဟိတ်ဒွိဟိတ်ဥက္ကဋ္ဌဆိုရင်ဒွိဟိတ်ထတ်တူဒွိဟိတ်အောမကဆိုရင်အာဟိတ်အာဟိတ်ချင်းတောင်မာတဲ့အာဟိတ်အကုတလဝိဘက်မှာတောတီလည်းရှိတယ်ဥတီလည်းရှိတာဒီတော့ကလှုပ်တော့ကဒွိဟိတ်အောမကမှာသောမနတလေးတဲ့သောမနတလာပါလားတဲ့မလာဘူးတဲ့ဓမ္မနေရာမှာမျက်နာမလိုက်ဘူးကမ္မနေရာမှာမျက်နာမလိုက်ဘူးတဲ့ဟုတ်တယ်လားအောမကချောင်းလုတ်တုံးကသောမနတလည်းဥပိ္ပခာဖြစ်မယ်။အောမကကြောင့်လုတ်တုံးကဒွိဟိတ်လည်းအာဟိတ်ဖြစ်မယ်။မြင်အောင်ကြည့်။ဟုတ်ပြီနော်။ဒါဆိုရင်ဖတ်လို့နားလိုက်ပြီလား။ဒါဆိုရင်တနည်းကိုကြည့်ရင်ဒွိဟိတ်ဒွိကတစ်ဖြတ်သွားမယ်။ဟုတ်ပါလား။အောမကဖြစ်သောသောမနတကုသိုလ်ကံသည်အလွန်အားနည်းတာသည်ဟိတ်မဟိတ်အားဖြင့်လည်းအမောဟမပါလို့အားနေတယ်။အောမကကြောင့်လဲအကုသိုလ်ချမ်းရံကြောင့်လဲအားနေတော့အားနေအားနေနှစ်ခုပေါင်းလိုက်တော့အလွန်အားနေဖြစ်သွားတာမြင်ပါလားရှင်။အလွန်အားနေတော့ကြာအာဟိပဋိသင်္ဍေနှစ်ပါးဖြစ်စီရာဝဲဟုတ်ပါလား။အာဟိပဋိသင်္ဍေနှစ်ပါးလို့မဟုတ်ဓမ္မကေရန်ပြောရင်အာဟိပဋိသင်္ဍေမှာအာဟိကုတလဝိဘက်ဖြစ်ရမှာမဟုတ်ဘူးလား။အာဟိကုတလဝိဘက်ပဋိသင်္ဍေနှစ်ပါးဖြစ်စီအဲ့မှာကုတလဝိဘက်ကလေးထည့်ထားတပါမယ်အကုတလဝိဘက်လည်းရှိသေးတာမဟုတ်ဘူးလားအာဟိကုတလဝိဘက်ထဲမှာပဋိသင်္ဍေနှစ်ပါးဖြစ်စီရမှာတန္တိရဏနှစ်ခုပါနေတယ်တောတီလည်းရှိတယ်ဥတီလည်းရှိတဲ့နေရာမှာအောမကကြောင့်အာဟိကုတလဝိဘက်သောမနတပဋိသင်္ဍေမကိုမဖြစ်စေဘဲသောမနတတန္တိရဏကိုကျင်လိုက်ပြီးတော့ဘာပဲဖြစ်ရလဲဥပိ္ပခာပဲဖြစ်ရတယ်ပဋိသင်္ဍေကိစ္စမဖြစ်ဘူးဆိုရင်ဘာလာတော့မှလဲဘဝင်သုတိလည်းမဖြစ်နိုင်လို့ understood သိလိုက်ပါတော့တဲ့နားလည်သွားပြီเนาะကဲရှင်းနှန်းလေးကိုတစ်ချက်ဖတ်မယ်ရှင်းနှန်းမှာစာမျက်နှာ304မှာဖတ်လိုက်မယ်သောမနတတန္တိရဏသည်
ိုက်တာဖြေလို့ရတယ်တခုပဲဖြေเนาะတခုပဲကိုကြိုက်လို့လွယ်တာသောမနန္တန္တိရဏသည်ပရိသန္တိကိစ္စဤအစွမ်းပြည့်ဖြစ်ခြင်းသဘောမရှိသောကြောင့်ဆိုများသောအပြင်လက်သေးခွင့်နဲ့စာပုတ်လွှဲတယ်เนาะအဲ့တော့ကိုလွယ်တာပဲချက်အရေးကြီးတာဓမ္မမိတ်ဆွေတို့မှာစာရီရလည်းများနေတယ်အထဲမှာเนาะဟိုစာဆန်ဆန်ဤတွေမလားမရေးနဲ့ကိုနားလေတယ်လို့ရှင်းရှင်းလင်းလင်းလေးရေးလိုက်ရှင်ဘာဖြစ်လဲဥပိ္ခာတန္တိရဏနှစ်ပါးတို့သာလင်ပရိတန်တွေဘဝင်သုတိကိစ္စတက်ရတနေဒါဆိုရင်ကျမတို့မေကွန်ပြောင်းမေးမယ်ဒီအောက်ကအမှောက်ကြည့်သောမနသာတန္တိရဏသည်အဘဲကြောင့်ပရိတန်တွေကိစ္စမတက်ရပါတနေမတက်ရခြင်းဖြစ်ပါသည်ဒါပဲပေါ့လွယ်လွယ်လေးပါနော်ဥတ္တန္တိရဏ၃ခုရှိပါရဲ့နဲ့ဥပိ္ခာတန္တိရဏနှစ်ပါးတို့သာပရိသန္တိဘဝင်သုတိကိစ္စတက်ပြီးတော့သောမနန္တတန္တိရဏဘာကြောင့်မတက်ရပါသလဲဥပိ္ခာတဟာခိုတန္တိရဏစိတ်ဘဝင်သုတိကိစ္စတက်ရမေးရင်ဒီလောက်ပဲဖြေရမယ်ဥအောက်ကိုကြည့်မယ်မေးခွန်းနံပါတ်25သောမနန္ဒတဏိရဏရဲ့ပဋိသင်္ဍိကိစ္စရဲ့အစွမ်းပြည့်ဖြစ်ခြင်းသဘောမရှိကြခိုင်မာသောအထောက်တာရကဖြင့်ရှင်းပြပါတဲ့ဆိုတဲ့အခါခိုင်မာတဲ့အထောက်တာရကဆိုရင်တန်ဃာရော်တွေမူမေးတာမေးတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအထောက်တာရကဆိုရင်ဘယ်ပါဠိတော်ရှိပါတယ်ဘယ်ပါဠိတော်တွေရှိပါတယ်ဆိုတာရေးရတာအဲ့တော့ကျွန်တော်တို့နဲ့ဒါနဲ့ဆိုင်သလားဆိုရင်မဆိုင်တော့တဲ့အတွက်ဒါလေးကချက်ချင်းလေးခတ်ထားလိုက်နားလည်ပြီနော်ကဲဒါဆိုရင်ဒီနေရာမှာအဲ့ဒီမေခွန်းကိုအထောက်တာကမဟုတ်ဘူးကျမပြောင်းမိမယ်25ကိုပဲနော်ကြည့်သောမနန္ဒတန္တိရဏရဲ့ပဋိသင်္ဍိကိစ္စဤအစွမ်းဖြင့်ဖြစ်ခြင်းသဘောမရှိဘုံကိုရှင်းပြပါလို့မေးခဲ့ပဲအထောက်တာကမလိုက်ကျမတို့ရဲ့မှတ်စုစာအုပ်ကဒုတိယတနည်းနဲ့ဖြေလိုက်ရလားမရဘူးလားကဲကျမမိတ်ဆွေများကျမမေခွန်းမေးမယ်သောမနန္ဒတန္တိရဏရဲ့ပဋိသင်္ဍိကိစ္စဤအစွမ်းဖြင့်ဖြစ်ခြင်းသဘောမရှိဘုံကိုရှင်းပြပါ။ဘာအထောက်တာကတည်းကမလာဘူး။ရှင်းပြပါဆိုဘယ်လိုပြောမလဲ။ပါလို့မရင်းနဲ့တော့အာဟိကုတလဝိပဲပဋိသင်္ဍိဖြစ်စေရာဝဲဟုတ်လို့ပဲရေးလိုက်တာပိုကောင်းတယ်ဟုတ်လားနှစ်ပါးတစ်မျိုးကြီးဖြစ်သွားတာတကယ်တမ်းတစ်ပါးပဲသွားမှာမဟုတ်ဘူးလားသူပြောတာဘာလို့နှစ်ပါးကိုကောက်လဲဆိုတော့အဘောကဥပိ္ခာတဟကုတ်ကိုသူယူနေတာအဲ့တော့အာဟိပဋိသင်္ဍိနှစ်ပါးဆိုရင်အကုတလဝိပဲရှိမယ်ကုတလဝိပဲရှိမယ်မဟုတ်ဘူးလားအဲ့ဒါနဲ့ရေးထားတာအခုကျမတို့ကတော့အာဟိကုတလဝိပဲထဲကသောတိနဲ့ဥတီကိုစဉ်းစားရေးမှာနော်သဘောပေါက်သလားကဲပြန်ဆိုပါဦးအလွန်အားနည်းသောကြောင့်မဖြစ်စေနိုင်၍အဲ့ဒီမှာကိုကအဲ့ဒါဆိုဘယ်လိုပြောမလဲထို့ကြောင့်အာဟိကုတလဝိဘေဥပိ္ခာတဟကုတ်တန္တိရဏစိတ်တာလင်ဖြစ်ရပါသည်လို့တချောင်းရေးလိုက်လို့ရလားမရအောင်နောက်တစ်ခုဥပိ္ခာတန္တိရဏစိတ်နှစ်ပါးဆိုတဲ့ထဲမှာအကုတလဝိဘေဟာရှိတယ်လေအကုတလဝိဘေဆိုတာအကုသို့ကံကြောင့်ဖြစ်တာတော့ပြဿနာဘာမှမရှိဘူးအကုသို့ကံကြောင့်ဆိုတာအကုသို့ကံလုတ်တဲ့အချိန်မှာအောမကတွေဥက္ကဋ္ဌတွေဘာမှမရှိဘူးလေဟုတ်လားရှင်ရှင်းရှင်းလေးလေသူဒီတိုင်းပဲသွားမယ်ဆိုအခုတူကန်ကြောင့်လှုပ်ရင်ရွေးစရာဘာမှမရှိဒေါသမှုနဲ့ပဲလှုပ်လို့ဒေါသမှုနဲ့ဆိုဒေါမနတနဲ့သူလှုပ်သွားမှာလေဒေါသနဲ့သူ့အသက်တတ်မှာဟုတ်လားလောဘမှုနဲ့ဖြစ်တဲ့အခါမှာလောဘမှုစိတ်နဲ့တေသွားပြီဆိုပါဆိုလောဘမှုကန်ကြောင့်ဆိုဒေါမနတလောဘမှုလည်းဖြစ်ခြင်းဖြစ်မယ်ဥပိ္ခာလောဘမှုလည်းဖြစ်ခြင်းဖြစ်မယ်မောမှုဆိုရင်ဥပိ္ခာနဲ့လေတေကန်ဒီမှာတွေ့ဝေနဲ့တေသွားမယ်ဆိုရင်ဘယ်ကြမလဲအခုတူကန်ဆိုအပယ်လေးပုံကြမယ်ပဋိသင်္ဍိဆိုရင်အကုသို့ရဲ့အကျိုးဆိုအကုသလဝိဘက်စိတ်ခုနှစ်ပါးထဲမှာ twice ရွေးစရာဘာမှမရှိဥပိ္ခာတန္တိရဏတဘောလဲဆိုအကုသလဝိဘက်ဥပိ္ခာတန္တိရဏအကုသို့ခံကြောင်းဖြစ်တာပြဿနာဘာမှမရှိအာဟိကုသလဝိဘက်ဥပိ္ခာတန္တိရဏကုသို့ခံကြောင်းဖြစ်တာဟုတ်လားအဲ့တော့အာဟိကုသလဝိဘက်ထဲမှာဥတီရှိသလိုသောတီရောမရှိဘူးလားသောတီဘာလို့လာမအကျိုးမပေးတာလဲမိကုနေအများကြီးပြောင်းလို့ရတယ်နော်လုတ်တုံးကဒွိယိတ်ဩမကမဟာကုသိုလ်သောမနတကုသိုလ်ကံလှုပ်လိုက်တယ်အကျိုးပေးတဲ့အခါမှာကုသိုလ်ကံကြောင့်တဆင့်နေရင်အာဟိကုတလဝိဘက်ဖြစ်ရရင်ဘာလို့သောတိမဖြစ်ဖဲနဲ့ဥတီလာဖြစ်တယ်လဲလို့မေးရောမရဘူးလား
နားလဲသွားရင်ဘလို့မင်းမဖြည့်လို့ရတယ်အဲ့ဒါဆိုရင်ဘလို့ဖြည့်မလဲဘာလို့ဥတီမဖြည့်ဘဲနဲ့တောတီမဖြည့်ဘဲဥတီဖြည့်ရလဲဆိုရင်သောမနတတဏိရဏသည်ပဋိသင်္ဍေရဲ့အစွမ်းပြည့်မဖြည့်နိုင်သလိုလုတ်စင်တုံးနဲ့ကတွေးဟဲ့အောမကသောမနတကုတုကံလုတ်ထားတဲ့အတွက်အစစ်နှိမ့်သွားတဲ့အတွက်အာဟိတ်ဖဲမှာကုတလဝိဘက်ကိုလာတဲ့နေရာမှာလဲတောတီဖြည့်ခွင့်မရဘဲနဲ့ဥပိ္ပခာတဏိရဏဖြည့်ရပါတယ်နားလဲလားဓမ္မမင်းကိုနားလဲသလိုကိုကကိုမေကုန်းလေးကိုပြင်ပြီးတော့လှုပ်ကြည့်ကျမတို့ကတော့ဓမေကုန်းကဒီတိုင်းသွားလိုက်မယ်ဆရာတော်ဒီဘက်ကနေပြီးတော့ဘလောက်နားလဲလဲလို့ထုတ်လို့ရောမရနိုင်ဘူးလားလေ့ကျင့်ကြည့်ထားရင်ကောင်းမယ်နော်ဓမ္မမေဆွေနည်းနည်းလေ့ကျင့်ထားနော်ကျမလည်းမှတ်ထားမယ်နော်သဘောပေါက်တယ်မှတ်လားအေးဒါပါပဲကဲနောက်တစ်ခုသွားမယ်မေကုန်းနံပါတ်26ဖတ်ပါအောင်မနောရဝဇန်ဒီပရိဒါယောဆိုပရိဒါယောဝီထိနိုင်နော်ပရိဒါယောဝီထိနိုင်ဆိုရဲကဓမ္မမိတ်ဆွေများကြီးပင်စတော်ရဝီထိလားမနောရဝီထိလားစာဝတိချမဖတ်မနဲ့ဘရုဆိုမဖြေနဲ့ပရိဒါယောဝီထိလို့ပြောရင်ပင်စတော်ရဝီထိလားမနောရဝီထိလားပရိဒါယောတို့အတိမဟန္တာယုံတို့ဆိုဝီတယဗုဒ္ဓတွေလေဝီတယဗုဒ္ဓဆိုအာယုံမဲမဟုတ်ဘူးလားဝီတယဗုဒ္ဓဆိုတာဝိသိစိတ်တွေတို့အတွက်ဆိုအာယုံတို့ဤဓဝရတို့၌ဖြစ်ချင်းလေဟုတ်တယ်မလားဒီနေရာမှာပင်စရောရမှာဆိုအတိမန္တာယုံမဟန္တာယုံပရိဒါယုံအတိပရိဒါယုံလေးဝိသိလေလေးမျိုးလေဟုတ်လားလည်းမသိမနောရောရဆိုဝိဘူတယုံနဲ့အဝိဘူတယုံဆိုတာပင်စရောရမှာဝိသေဗုဒ္ဓရာ၄မနောရောရမှာဝိသေဗုဒ္ဓရာ2တောင်းလိုက်ဝိသိစိတ်တို့ရဲ့ဝိသေဗုဒ္ဓသည်6လေဝိသိမုံစိတ်တို့ရဲ့ဝိသေဗုဒ္ဓကြတော့အာယုံတို့၌ဓဝစိတ်တို့ဤသွားဖြစ်ကြဆိုကံကမ္မနမိတ်ဂရိနမိတ်ဝိသိပိုင်းတစ်ပိုင်းလုံးမှာဝိသေဗုဒ္ဓသည်6ခုလေဟုတ်တယ်နော်အဲ့ဒီလိုနားလည်နေရမှာခုဒီနေရာမှာမြင်လိုက်တာနဲ့ပရိတာယုံလို့မြင်လိုက်တာနဲ့ဓမ္မမိတ်ဆွေတို့ကျွန်မအရင်မေးလိုက်တာပင်စဒေါရဝိသိလားမနောဒေါရဝိသိလားဆိုမနောဒေါရဝိသိမှာဝိဘုဒ္ဓနဲ့အဝိဘုဒ္ဓနှစ်ခုပဲရှိတာလေဒါဆိုရင်ဘာလဲအဲ့ဒီလိုဖြည့်စေချင်တာတော့မစင်စားမင်းနဲ့မနောဒွါရဝီထိတွေပဲလာဖြည့်လို့မရဘူးเนาะဓမ္မမိတ်ဆွေများအဲ့တော့အဲ့ဒီလိုသာစာသင်သားတွေအကုန်လုံးစာတွေရနေရင်ကျမတို့စာသင်တာအရှိ့ကိုအများကြီးသွားတယ်ဓမ္မမိတ်ဆွေတို့ကတစ်ယောက်ကမရနှစ်ယောက်ကမရဆိုရင်အဲ့ဒါအနောက်ကိုပြန်ပြန်ပြီးတော့နောက်ကိုပြန်လှည့်နေရတယ်เนาะနောက်ကျောင်းကိုပြန်လှည့်ရတာမကောင်းဘူးเนาะရှေ့ကိုပဲတက်တက်သွားတာမကောင်းတာရှေ့တို့ပဲရှိတယ်ဟုတ်တယ်လားကိုကနောက်တို့လို့သွားရင်ပဲပြန်ရောက်သွားမှာအဘိဓမ္မာပြန်ရောက်သွားရောနော်အဘိဓမ္မာတန်းပြန်ဆင်းသွားရောရှေ့သို့သွားမှတိကကျော်ဖြစ်သွားမှလေကဲအဲ့တော့ပြောချင်တာပရိအဲ့ဒါပြောချင်တာပရိဒါယုံဒီဘယ်ထဲလာလဲပင်စဒွါရပင်စဒွါရဝီထိဒီမှာပရိဒါယုံဝီထိဆိုရင်ဘာနဲ့ဆုံးလဲဆိုဝုတ်ထောနဲ့ဆုံးတာဝုတ်ထောဒီဘယ်နှစ်ကြိမ်ဖြစ်လဲနှစ်ကြိမ်သုံးဝုတ်ထောကိစ္စဆောင်ရွက်တာဘယ်စိတ်ပဲလဲမနောဒွါရအဲ့ကြောင့်မနောဒွါရဝဇန်ဒီပြောချင်တာအဲ့ဒါမနောဒွါရဝဇန်တိပိစဒွါရဝီထိမှာဆိုရင်ဝုတ်ထောကိစ္စမနောဒွါရဝီထိမှာဆိုအဝဇန်ကိစ္စသွားတာမဟုတ်ဘူးလားအခုမနောဒွါရဝဇန်တိတဲ့ပရိတ္တာယုံဆိုရယ်ပိစဒွါရဝီထိလို့ကိုကတန်းသိနေရမှာဒါကြောင့်ဘာကိစ္စဆောင်ရွက်မှာလဲဝုတ်ထောကိစ္စဆောင်ရွက်ရင်ဘယ်နှကြိမ်သွားလဲနှစ်ကြိမ်အဲကြောင့်ဆရာတွေကစာမေးတော့ဒီမှာတွေ့လားနားလည်ပြီးလို့ယူဆသွားတယ်ဒီကဆရာတွေကမနောဒွါရဝဇန်တိစာဖတ်နေတယ်မှာပရိတာယုံ၌လို့လိုင်းတားလိုက်တာ ਨੇ ပရိတာယုံဆိုရယ် understood တာပင်စဒရဝီထီမဟုတ်လားဒါဆိုမနောဒရဝဇန်တိဘယ်နှကိစ္စတက်လဲနှစ်ကိစ္စတက်တယ်အဝဇန်ကိစ္စဝုတ်ထောကိစ္စမှာပင်စဒရဝီထီမှာဆိုရင်ဝုတ်ထောဒါကြောင့်နှစ်ကြိမ်သုံးကြိမ်ရဲ့အပေါ်မှာဝုတ်ထောကိစ္စဟုတ်ဘူးလားဒါဟုတ်မေးနေတာဝုတ်ထောအနေနဲ့ဆိုဘယ်နှကြိမ်ဖြစ်လဲနှစ်ကြိမ်သုံးကြိမ်အောင်ဖြစ်လို့ရတယ်3ကြိမ်ဆိုတာဒီပရိတာယုံပထမဒုတိယတတိယပရိတာယုံက6ဝီထိရှိတာဟုတ်လားလည်းမသိဘူးဟုတ်ပြီနော်စတ္ထမပရိတာယုံဝီထိကြမှာ2ကြိမ်ပြောင်းသွားတာအပေါ်ကပထမဒုတိယတတိယသရုတ်ထပင်စမအထိယဝုတ်ထော3ကြိမ်နေနဲ့သွားတာဒါကြောင့်2ကြိမ်3ကြိမ်ဆိုတာမှန်တယ်လေ2ကြိမ်3ကြိမ်ဖြစ်တဲ့အတွဲကြောင့်နဲ့ဇောကိစ္စတက်လို့မရဘူးလားတဲ့ဘာကြောင့်ဇောကိစ္စမတက်တာလဲဆိုဇောဆိုတာကာမဇောလေကာမဇောဆိုတာပဂရိယိုယိုအခါ9ကြိမ်လေအာယုအာနေ6ကြိမ်လေမိယာဝိတုယုအာနေ5ကြိမ်မဟုတ်ဘူးလား
ဒါဆိုရင်အခုဇောတို့ဒီပဂရိယိုယိုအခါဆိုရင်ခုနှစ်ချိန်ပဲဖြစ်တဲ့အတွဲကြောင့်ဝုတ်တော်၃ချိန်ဖြစ်နေရင်ဇောမှာသွားပြီး၄ချိန်နေပါလေလာလို့လို့မရဘူးအဲကြောင့်ဒီနေရာမှာဇောကိစ္စဝုတ်တော်နှစ်ချိန်၃ချိန်ပါနေရင်ဇောလုံးဝမပါဝုတ်တော်မှာပဲစုံပြီးတော့စိတ်တက္ခဏ၁၈ချက်မပြည့်အနောက်ကဘဝင်အစားခံရတဲ့အတွဲဝုတ်တော်ဝါရမဟုတ်ဘူးလားအခုမေးခွန်းကထားပဲအခုအဖြေမစင်းရမစင်းရသေးဘူးမေးခွန်းနားလည်အောင်ပြောနေတာရှင်းမလားဒါဆိုမေးခွန်းတစ်ခေါက်ပြန်ဖတ်ပါဦးအဲ့ဒါဆိုအဖြေကိုကြည့်မနောရွာရာဝစံတိပရိဒ္ဒာယုံ၌ဟုတ်ပါလားပရိဒ္ဒာယုံ၌ဆိုကိုကပြည့်စုံရင်ပရိဒ္ဒာယုံဝီထိ၌လို့ပြန်ရေးပြီနော်ပရိဒ္ဒာယုံဝီထိ၌ဝုတ်ထောကိစ္စဟုတ်လားနှစ်ချိန်သုံးချိန်ဖြစ်တာဘာကိစ္စဝုတ်ထောဆိုတာအဓိပ္ပာယ်ပြောဝုတ်ထောကိစ္စဆိုသည်မှာအာယုံကိုဆုံးဖြတ်တာမနောရွာရာဝစံတိဝိဘူတာယုံတို့အဝိဘူတာယုံတို့မနောရွာရာဝီထိတွေမှာကြရင်ဘာကိစ္စနဲ့ဖြစ်တာအာဝဇံမနောရွာဝဇံရဲ့အလုပ်ဒီနှစ်ခုပဲရှိတယ်ဟုတ်လားလာတဲ့အာယုံကိုစင်ကျင်ရင်စင်ကျင်မစင်ကျင်ရင်ဆုံးဖြတ်ယုံမဲ့ဆိုဇောဆိုတာအာယုံရဲ့အရာတာကိုခံစားအခုဥစ္စာနှစ်ချိန်သုံးချိန်ဖြစ်တဲ့နေရာမှာအာယုံကဘာမှမသိတဲ့အတွက်ကောင်းလားဆိုးလားမသိတဲ့အတွက်ဒါကိုဆုံးဖြတ်တာတော့မှမသေးကြနေတဲ့အချိန်မှာအာယုံရတာဘယ်လိုလုပ်ခံစားနိုင်မလဲခံစားတယ်ဆိုတာဆုံးဖြတ်ပြီးမှခံစားရတာဟုတ်ရဲ့လားဒါကြောင့်ဘယ်လိုရေးလိုက်လဲနှစ်ချိန်သုံးချိန်ဖြစ်နေပြီမဲ့တဲ့အာလိုင်းတားလိုက်ရင်အာယုံဤအရာသာကိုခံစားခြင်းသဘောမရှိသောကြောင့်ဟုတ်လားဒါပဲမိမ့်မယ်နားလည်သွားလားနှစ်ချိန်သုံးချိန်ဖြစ်နေပေမဲ့ဒါဟုတ်အချိန်ရနေတယ်လို့ပြောလို့မရဘူးဇောဆိုတာအချိန်နဲ့သွားနေတာဆိုရင်အဲ့ဒီအချိန်ကဘာလို့တာအာယုံရဲ့အရာသာကိုခံစားတာအခုသူနှစ်ချိန်သုံးချိန်ဖြစ်နေတယ်အရှိယဝိသိစိတ်တွေနှစ်ချိန်သုံးချိန်မပါခဲ့ဘူးလေပြန်ဆိုပြအောင်မယ်ပင်စရောရာဝဇန်ဆိုလဲတစ်ချိန်ပင်စဝိညာဉ်လဲတစ်ချိန်တံပရိဆိုင်လဲတစ်ချိန်တန်တီရဏလဲတစ်ချိန်အခုဒီပရိဒါယုံကြရင်ဝုတ်ထောကနှစ်ချိန်တော်၎င်းသုံးချိန်တော်ဖြစ်နေတော့တခြားစိတ်တွေတဲ့ဆိုင်အချိန်နေများရင်တဲ့အာယုံရတာခံစားတဲ့ဇောအလိုလုတ်ပါလားတဲ့ဆိုတော့သူကနှစ်ချိန်သုံးချိန်ဖြစ်နေပေမဲ့ခံစားဖို့ဝေးစွာအာယုံတော်မှပိုင်ပိုင်နိုင်နိုင်မဆုံးဖြတ်နိုင်တဲ့ဇဝေဇဝသူကဆုံးမြတ်တာကိုတစ်ချိန်ဟလာချိုးသလားချင်းသလားငန်သလားဟဲ့ငါမြည်ပေးကြပါဦးစသည်ဖြင့်ဟုတ်တယ်လားခုလာနေတာအမေလားသမီးလားဝရဝါဒဟုတ်တယ်လားအဲဒါမျိုးတွေဖြစ်နေတဲ့အချိန်မှာဘလို့လို့အရသာခံစားလို့ရမှာလေဓမ္မမေဆွေများဒါလေးပဲအဲ့တော့နားလည်သွားရင်ဖြေလို့ကောင်းကောင်းတက်သွားပြီနားမလည်ရင်အဲ့ဒါကြက်တာကြက်နေဓမ္မမေဆွေများတနေ့ကုန်သွားမှာနားလည်ပြီနော်အဲ့ဒါဆိုရင်ပြန်ပြောရင်မနောရွာရာဝဇန်တိသူစာတိုင်းကြီးပရိဒါယဝိသိ၌နှစ်ချိန်သုံးချိန်ဖြစ်တာဘာကိစ္စအနေနဲ့လဲဝုတ်တော်ကိစ္စအနေနဲ့ဖြစ်နေတာဖြစ်တဲ့အတွက်အာယုံရဲ့အရာသာကိုခံစားခြင်းသဘောမရှိသောကြောင့်သောကိစ္စမတက်ပါရပြီနော်ဒီထိရလားအောက်ကပရမတ္ထဒီပဏီတွေပါတယ်ကျမတို့ ਨੇ မဆိုင်ဘူးဓမ္မမေရှင်အဲ့တော့ခုနပြီးလိုင်းလေးပိတ်လိုက်ပါရလားရလားရှင်ပရမတ္ထဒီပနီဆိုတာကျမတို့နဲ့မဆိုင်ဘူးเนาะပရမတ္ထဒီပနီကိုရေးသားတဲ့ဆရာတော်ဘယ်သူလဲဟဲ့လဲရီဆရာတော်ဖရာကြီးတာဓုတာဓုအဲ့လိုသိရမှာเนาะလဲရီဆရာတော်ဖရာကြီးရေးခဲ့တာကဲသီမတ်ဖွယ်ဆိုတာလေးတော့ပါတယ်တွေ့လားကဲသီမတ်ဖွယ်လေးဖတ်ပါအောင်စိတ်ပိုင်းပြန်ကြည့်ပါတဲ့တွေ့လားစိတ်ပိုင်းပြန်ကြည့်ပါဆိုစိတ်ပိုင်းမှာမနောရရာဝဇန်နဲ့ပတ်သက်ပြီး definition လေးရေးထားတာရှိပါတယ်ဓမ္မမိတ်ဆွေများအဲ့တော့စိတ်ပိုင်းရဲ့အားဟိတ်စိတ်မှာတစ်ချက်ပြန်ကြည့်ရလိမ့်မယ်နော်စာမျက်နှာ65ပါရှင်စာမျက်နှာ65တွေ့ပါလားရှင်မနောရရာဝဇန်ဆိုတာကဲဖတ်ကြည့်ရင်မနောရရာဝဇန်မှာမနောရရာဝဇန်ရဲ့ဥပိ္ခသာကုတ်ဖြစ်ရခြင်းတွေ့သလားဖတ်ပါအောင်ရှင်မနောရရာဝဇန်စိတ်သည်
အဲ့ဒီအချိန်မှာဘာကိစ္စလဲဘာကိစ္စလဲအဝဇန်ကိစ္စဟုတ်ပြီဆက်ပါအောင်ရှင်မိမိနဲ့မတူသောဆိုမြားလေးထုတ်လိုက်မိမိနဲ့မတူသောဆိုတဲ့အတွက်မိမိဆိုတဲ့မနောဒရာဝဇန်ဒီဘာဇက်လေကရိယာဇက်ဟုတ်ကဲ့သူ့ရဲ့နောက်ကဇောစိတ်ဒီဘာဇက်လေအာကုသိုလ်ဇက်လေဟဟာဟုတ်ကဲ့လားအာကုသိုလ်လည်းရှိနိုင်တယ်ကုသိုလ်လည်းရှိနိုင်ဖယားယဟန္တာဆိုရင်တော့ကရိယာလေသို့တော့ဖယားယဟန္တာရဲ့ကရိယာနဲ့မနောဒရဝဇန်ရဲ့ကရိယာမတူမနောဒရဝဇန်ရဲ့ကရိယာကဒီမှာဖြစ်တဲ့ကရိယာကအာဟိကရိယာပြုကမျှလေးပဲဟုတ်လားဒီမှာပါနေတဲ့ဖယားယဟန္တာရဲ့ကရိယာကြတော့အာဟိမဟုတ်တော့ဒွိဟိတ်တွေရှိမယ်တိဟိတ်တွေရှိမယ်ဒွိဟိတ်ကရိယာဆိုတာမဟာကရိယာဆိုရင်ညာဝိတ်ဆိုရင်ဒွိဟိတ်ညာတန်ဆိုရင်တိဟိတ်မဟဂုတ်ကရိယာဆိုတော့တိဟိတ်ကြီးပဲအခုမနောဒရဝဇန်အာဟိမဟုတ်ဘူးလားဒါကြောင့်မြင်အောင်ကြည့်ရင်မိမိနဲ့မတူသောဇောစိတ်တွေ့လားဇောစိတ်ရဲ့အပေါ်မှာအကုသိုလ်ကုသိုလ်ကရိယာရေးထားမှာအဲ့ဒါဒီတိုင်းကြီးပဲငုတ်တုတ်ဒီမေးထောက်ပြီးတော့နားမထောင်ရဘူးနားလေလားမတူဆိုတာဘာမတူဘူးလဲဆိုတာရှင်းပြလားအခုနေနားထဲမှာဒိုင်းငယ်နဲ့ဝင်သွားတယ်စောက်လည်းပိတ်ကောဒိုင်းငယ်နဲ့ပျောက်သွားမှာအိမ်ကြလည်းကြည့်ရောပြန်လည်းမသိဘူးဘာပြောမှလည်းမသိဘူးအဲ့မှာဗျာပါရဆိုတာဟလာအထုံနေတာမဟုတ်ဘူးလားဒီဗျာပါရအသေးတောင်းတာမဟုတ်ဘူးနော်အသေးတောင်းတာကဗျာပါဒဗျာပါရဆိုအားထုတ်တာအဲ့တော့မိမိနဲ့မတူတဲ့မိမိနဲ့မတူတဲ့ဇောစိတ်နဲ့အနောက်မှာအစင်အောင်ပါသေးတယ်ဟုတ်လားမိမိဆိုတဲ့မနောဒရာဝဇန်ဒီဘယ်နှကြိမ်ဖြစ်လဲအဝဇန်ကိစ္စတန့်ရင်တကြိမ်ဝုတ်ထောရင်ကိစ္စတန့်ရင်လည်းနောက်မှာဇောပဲမဟုတ်လားဝတ်တော်ကိစ္စတန်းရင်လဲဇောကိုပဲကျေးဇူးပြုရတယ်အဝဇန်ကိစ္စတန်းရင်လဲဇောကိုပဲကျေးဇူးပြုရတယ်ဟိုအဝဇန်ကိစ္စဆိုတော့တကြိမ်ပဲဖြစ်ပေမဲ့အခုမေးတယ်မေးကွန်းအခုဝတ်တော်ကိုလာနေတာဝတ်တော်ကိစ္စတန်းရင်လဲဝတ်တော်နောက်မှာဇောပဲဖြစ်ရတာမဟုတ်ဘူးလားအဲ့ဒီဝတ်တော်အနေနဲ့ဖြစ်ရင်လဲနှစ်ကြိမ်သုံးကြိမ်အထိဖြစ်ခွင့်ရှိတယ်အဲ့ဒီအချိန်ကျရင်တော့ဇောတောင်ဖြစ်ခွင့်မရဘူးဝတ်တော်တကြိမ်ပဲဖြစ်ရင်ဇောဖြစ်ရလားမဖြစ်ရဘူးဇောဖြစ်အောင်ဆိုသူနဲ့မတူတဲ့ဇောဖြစ်အောင်ဗျာပါရပြုတ်ရတာပဲအဝဇန်းဆိုရင်လေသူနဲ့မတူတဲ့ဇောဖြစ်အောင်ဗျာပါရပြုတ်ရတဲ့အတွက်တဲ့ဇောလိုပဲအာယုံရဲ့အရာတာကိုဘာဖြစ်လဲထို့ကြောင့်အာယုံရဲ့အရာတာကိုကောင်းစွာမခံစားနိုင်တဲ့အတွက်ဥပိ္ပခဖြစ်ရပါတယ်ဆိုမင်းကဥပိ္ပခအကြောင်းအခုဒီမှာပြောမှာမဟုတ်ဘူးအာယုံရဲ့အရာတာကိုခံစားရင်ဇောအာယုံရဲ့အရာတာကိုမခံစားနိုင်အာယုံရဲ့အရာတာကိုခံစားတယ်ဆိုအာယုံရဲ့အရာတာခံစားတာဝေဒနာကိုပြောလို့ရတာပေါ့ဇောကြလဲအာယုံရဲ့အရာတာလို့သုံးရတယ်လीဟုတ်လားအချိန်ရောမြင်းမြင်းနဲ့အာယုံရဲ့အရာတာကိုခံစားတာကိုဇောကိစ္စလို့သုံးတယ်မဟုတ်ဘူးလားဒါဆိုရင်အာယုံရဲ့အရာတာကိုခံစားတာဝေဒနာအနေနဲ့ပြောရင်အိဋ္ဌာယုရဲ့အရာတာကိုခံစားရင်ဒုက္ခအနိဋ္ဌာယုရဲ့အရာတာခံစားရင်ဒုက္ခဟဲ့လားဘာမှအိဋ္ဌာအနိဋ္ဌာမရှိဘူးမိစ္ဆတာကိုခံစားရင်ဥပိ္ပခဆိုအခုဒီမှာယူထားတဲ့မနောရဝဇံဥပိ္ပခဖြစ်တာကအာယုံရတာမခံစားတာ ਨੇ ပြောနေတာအခုကျမတို့ပြောချက်ဒီဘက်ရှုထောင့်တော့ကခုဒီပကိမ်းမှာယူနေတာကဝုတ်တော်ဆိုတဲ့မနောရဝဇံဒီ၃ချိန်တောင်ဖြစ်ရင်းနဲ့ဇောလိုပဲဆက်ဖြစ်ပါလားဆိုတော့သူကဝုတ်တော်တစ်ချိန်ဖြစ်တုန်းကပဲဖြစ်စီအဝဇံအနေနဲ့ဖြစ်စီသူ ਨੇ ဗျာပါရမတူတဲ့ဇောကိုကျေစုပြုရတယ်ဆိုတာပါထားတယ်ဒါကြောင့်အာယုံရသောမခံစားဒါကြောင့်ဝုတ်ထောတကြိမ်တောင်မှသူနဲ့မတူတာကိုတကြိမ်နဲ့ဆုံးဖြတ်လိုက်တဲ့နေရာတောင်မှသူနဲ့မတူတဲ့ဇောကိုကျေစုပြုရတဲ့အတွက်ဗျာပါရအများရင်သေးသေးချာချာပိုင်ပိုင်နိုင်နိုင်မဆုံးဖြတ်နိုင်လုံးလုံးအာယုံကအားနေနေလုံးလုံးပရိဒါယုံမို့လို့ဝုတ်ထော၃ချိန်လောက်ဖြစ်နေတဲ့အချိန်မှာပိုတောင်မှအာယုံအရသာကိုမခံစားနိုင်ဘူးလေဓမ္မမိတ်ဆွေအဲ့ဒါလေးကိုရှင်းနေတာနားလည်သွားလားဒါကြောင့်အဲ့ဒါလေးနဲ့ပြန်တွဲကြည့်တဲ့တွဲကြည့်ရင်အခုပကိမ်းမှာတင်နေရှုထောင့်အောင်လဲသဘောပေါက်သွားမယ်။စိတ်ပိုင်းမှာတင်နေတဲ့ရှုထောင့်အောင်လဲသဘောပေါက်မယ်။စိတ်ပိုင်းရဲ့ရှုထောင့်ကဒီစိတ်တွေမှာဘာကြောင့်သောမနတ္တဒီစိတ်တွေမှာဘာကြောင့်ဥပိ္ပခဖြစ်တယ်လဲဆိုတာသွားတဲ့ရှုထောင့်။ပကိမ်းမိုင်းကြတော့အဲ့ပုံစံမဟုတ်ဘူး။နောက်လေလားလည်းမသိပါဘူးဓမ္မမေရှင်။ပကိမ်းမိုင်းကြတော့ကိစ္စတတ်နေပြောရဆိုခုနမှတ်စုမှာနေဦးမှတ်စုပြန်ကြည့်ရင်
မဆုစာမျက်နှာ65မှာနံပါတ်1 definition တော့ကမနောရရဝဆန်းစိတ်တည်အာယုန်သစ်ကိုဘဝင်စိတ်တို့ရဲ့အခြားမဲ့မှာရှေးဥစွာထွက်ရယူရခြင်းသည်အာဝဇန်းကိစ္စတစ်မျိုးတယ်နော်နံပါတ်2မှာမိမိနဲ့မတူတဲ့ဇောစိတ်အစဉ်ဖြစ်ဖို့ရန်ကျေးဇူးပြုရတဲ့အတွက်ဗျာပါရများတကဲ့သို့ဆိုတဲ့နေရာမှာလက်သေးခွေးနဲ့မနောဒရဝဇန်းလည်းဖြစ်နိုင်တယ်ဝုတ်ထော်လည်းဖြစ်နိုင်တယ်ဆိုလိမှတ်ထားဓမ္မမိတ်ဆွေများကိုကိုယ်တိုင်ဆရာပြန်လုပ်တဲ့အချိန်ကျရင်ပြောပြတတ်မယ်နော်ဆရာလုံးလုံးမလုံးလို့ကိုတက်နေပြီးရင်ပိုကောင်းလားမကောင်းလားနော်သူများလာမေးမေးကြာရင်မေးသွားမှာပေါ့နော်ဆရာကိုပြန်မလုပ်ပြင်မယ်သူများလာမေးတယ်ဟာအန်တီအန်တီတို့အရင်တော့ဟာလာဓာတ်တွေတက်ထားမှုတယ်ပြောတယ်ကျမတို့ဒီနားနားမလဲဆိုနေဦးရင်ငါဆောက်ကလေးရှိတယ်ဆိုပြန်ဖွင့်လိုက်ကြည့်လို့ရတယ်လေအဲ့ဒါဆိုပြန်ပေါ်မှာမဟုတ်ဘူးလားဒါကြောင့်ရေးထားတယ်ဓမ္မမိတ်ဆွေများကိုမသိတာကိုရေးထားတယ်တခါတည်းကိုကောင်းနေဝင်တယ်လို့ယူဆရင်မရေးနဲ့နော်အဲ့တော့မရေးတဲ့သူတွေတွေ့ရင်ကျမလိုပဲသတ်မှတ်လိုက်မယ်ဩသူတို့အကုန်လုံးတခါတည်းဝင်သွားပြီအဲ့ဒါလေးကိုဒီမှာမှတ်ထားလိုက်မယ်ဘယ်သူလေးနောက်ချိန်ရင်အဲ့လိုမေးကြည့်မယ်ရမလားကိုကခက်နေတဲ့ပုတ်ကကိုရှေ့မှာထိုင်နေတဲ့သူတွေဆိုမြင်နေရတယ်ဟဲ့ရေးလို့ပြောရတယ်ဘဝဆိုတော့အချိန်ကုန်လိုက်တာနော်ဟုတ်လားပြောမှရေးမှလားပြောမှရေးရင်တသင်္ခါရိကမပြောဘဲရင်အသင်္ခါရိကအဲ့တော့ဘာတွေများနေလဲဘယ်လူတွေများနေလဲလို့ဧတာတွေရွယ်များနေတော့ဆရာမခင်ဗျာတွန်းရတာပင်မနာပေါ့ဓမ္မမိတ်ဆွေများရဲ့ဟုတ်ဘူးလားပြောတော့ခေါင်းငိမ့်တာပဲပြောတော့လဲမင်းပါပဲလေနားလဲပြီနော်ဒီတိလျသွားလားကဲဒါဆိုရင်ဘာလို့အဲ့ဒါပြောတယ်လဲစံပေါ်မှာအယံမေးတယ်အဲ့ဒီကြားမှာလှုပ်ရှားမှုကပေါ်တော့တယ်နော်အေးအဲ့ဒါပေါ့စာမေးဝဲနဲ့ချောက်ရတယ်အဲ့တော့ကြည့်မယ်မတ်စုမှာပြန်ကြည့်မယ်မတ်စုမှာ208စာမျက်နှာ208တွေ့လားမနောရရဝဇန်းသည်ဆိုတွေ့သလားကဲရေးကြဆို88အဲ့ဒီအချိန်ကအတက်ကြွဆုံးအချိန်မှကျွန်မကြည့်တော့လေ88 87 62 60 62 68 69 20082018မနစ်ကမေးသွားပြီတွေ့လားပြန်ပြောပါအောင်88 67 68 69 2008 2018မနစ်ကမေးပြီးတဲ့အတွက်ကြောင့်ဒီနေ့မလာဘူးလို့မချင်နဲ့မနစ်ကဖြေသူတွေတိတ်မရရင်ဒီနေ့ပြန်လာတဲ့ပုံစံနားလဲလားဖြေသူရမရဆိုတာမသိဘူးဓမ္မမေဆွေနားလဲတယ်နော်အဲကိုဓမ္မမိတ်ဆွေတွေသင်တန်းဒီသင်တန်းကတော့နားလည်ရသွားရင်ရသွားမယ်တခြားမရလဲမေးတာပဲတပြည်လုံးအတိုင်းကြနေသွားတဲ့အတွက်ကိုတာဝင်ကမနစ်ကမေးသေးတယ်ကြာငါတို့လှတ်တော့မယ်ဆိုတဲ့စိတ်မထားနဲ့မေးပြီးလဲကြက်မမေးရသေးလဲကြက်နားလည်ပြီလားအဲ့တော့ကြက်တဲ့အခါလွယ်ဖို့ကမလုပ်ရမလဲနားလည်မှခုနားလည်ရဲ့လားနားလည်ပြီနော်โอเคဒါဆိုရင်အောက်တစ်ပိုက်သွားကြစို့စာမျက်နှာ208မှတ်စုမှာပဲစေတေခနာတစ်ချက်သာရှိသောကဲဒါဆိုရင်ဖတ်ပါအောင်အဲ့ဒါလေခုနှစ်ပြောလိုက်မယ်88 62 2004 2009 2013ရတယ်နော်အဲ့ဒါလေးကိုမကြည့်ခင်နေဦးခုဒီမှာတီကာရှင်းနှမ်းမှာမနောရရာဝဇန်းနဲ့ပတ်သက်ပြီးတော့အခုကျွန်တော်တို့စာမျက်နှာ304မှာ26မဟုတ်လားမေကွန်းနံပါတ်26အဲ့ဒါနဲ့အတူတူပဲဆိုတော့ခုနဟောက်စာလဲမနောရရာဝဇန်းဒီပရိတ်တာယုံမှာ2ချိန်3ချိန်ဖြစ်တော့လေအဲ့ဒါလေးနေရာမှာရှင်းတန်း26မြင်းဆောင်304ရေးထားလိုက်အောင်နော်သဘောပေါက်လားပြီးရင်ရှင်းနှမ်းစာအုပ်မှာလဲဒီမေကွန်း26မှာခုနှစ်ပြန်တက်တိုင်းเนาะဓမ္မမေဆွေများဒါဆိုဘယ်စာအုပ်ကင်ကင်ကင်လို့ရသွားမယ်ဒီတိရပါလားရှင်ကဲနောက်တစ်ခုသွားအောင်မယ်ရှင်မေကွန်းနံပါတ်ဟိုဟာ29ဆက်ကြည့်မယ်เนาะတွေ့လားအဲ့ဒါမနောရရဝဇန်းမဲဆိုတော့အဲ့ဒါလေးကိုဆရာတော်ကခုနဥစ္စာကိုကျမတို့ပြန်ပြီးတော့ဗျာမေးထားတာကဲဖတ်ပါအောင်ရှင်အရှင်အနုရုဒ္ဓဆရာသည်ဆိုကိစ္စတတ်တဲ့တော်ကြောင့်ရေစာရာရာဝိစနာ
မလီဟုတ်ပါတယ်ပါဇက်တွေကိုရှားရတယ်နော်ကျမမိတ်ဆွေတို့အဲ့တော့ဆွလို့နေတာမိကွန်းကိုကျမတို့နဲ့စိုင်းတာလေးပဲပြင်ပြီးတော့မိကွန်းကိုကြည့်မယ်နော်အဲ့တော့ကျမမိတ်ဆွေများကျမမိကွန်းပြင်ပေးမယ်ကြည့်အောင်အရှင်နုရုဒ္ဓဆရာသည်ဇောကိစ္စတတ်သောစိတ်တို့ကိုပြရာ၌မနောဒွာရဝဇန်သည်ပရိတယုံ၌နှစ်ချိန်သုံးချိန်ဖြစ်သည့်အတွေ့ဇောကိစ္စဟလာဇောကိစ္စတက်တင်ပါတလို့လို့ထင်မင်းရလားမရလားမနောဒွာရဝဇန်သည်ပရိတယုံ၌နှစ်ချိန်သုံးချိန်တက်သည့်ဖြစ်သည့်အတွေ့ဇောကိစ္စတက်နိုင်ပါတလို့ပေါ့ကျန်တာကိုဖယ်လိုက်တော့ဟုတ်ပါလားမနောဒွာရဝဇန်သည်ပရိတယုံ၌စာဖြည့်လိုက်မယ်နှစ်ကြိမ်သုံးကြိမ်ရဲ့အချိန်မှာဝုထောအနေနဲ့ဟုတ်လားဝုထောကိစ္စအနေဖြင့်ရလားရှင်ဝုထောကိစ္စအနေဖြင့်နှစ်ကြိမ်သုံးကြိမ်ဖြစ်တဲ့သည့်အတွေ့ဇောကိစ္စတတ်နိုင်ပါသလားဆိုရင်အဲ့ဒါဆိုရင်အောက်ကအဖြေလေးမှာလဲပါဠိကိုခြံပြီးတော့ကျွန်တော်တို့ဖတ်ရင်ရပြီရှင်အဲ့တော့အဖြေလေးကိုမိကုန်ပြန်လိုင်းတားတိုင်းနော်မင်းကလေးကိုလိုင်းကြလိုက်အနီလေးနဲ့အရှင်နုရုဒ္ဓဆရာသည်ဇောကိစ္စတတ်သောစိတ်တို့ပြရာ၌မနောဒွာရဝဇန်သည်ပရိတယုံ၌ဝုထောကိစ္စအနေဖြင့်နှစ်ကြိမ်သုံးကြိမ်ဖြစ်သည့်အတွေ့ဇောကိစ္စအဖြစ်ဇောကိစ္စအဖြစ်ဟုတ်လားဆိုလို့ရတာပါဇောကိစ္စအဖြစ်တတ်နိုင်ပါသလားဆိုရင်ကျွန်တော်တို့အဖြေလေးဖတ်ကြည့်ပါရှင်အဖြေကိုကြရင်အပြာလေးနဲ့လိုင်းကြလိုက်နော်ကဲဖတ်ပါဦးမနောဒွာရဝဇန်သည်ပြေပါဘလိုအဖြစ်ဖြစ်ထည့်ပြောနှစ်ကြိမ်သုံးကြိမ်ဖြစ်ပါတော့လေအာယောဤရာသာကိုခံစားခြင်းတော့ရှိတော့ကြောင့်စောကိစ္စမတက်ပါအဲ့ဒါဆိုရင်ကျမကအပေါ်အမေကိုနားလည်အောင်လုပ်တယ်အခုဒီနေရာမှာကျမမိတ်ဆွေတို့ဖြည့်ရင်ဘလိုဖြည့်ရင်ကောင်းမလဲဆိုတော့ကျမပြင်ပေးမယ်ကြည့်မနောဒွာရဝဇန်သည်ပရိတယုံ၌ဝုထောကိစ္စအနေဖြင့်သာဟုတ်လားကလေးရေးလိုက်ပို့မကောင်းလားပရိတယုံ၌ဝုထောကိစ္စအနေဖြင့်သာဝုထောကိစ္စအနေဖြင့်သာနှစ်ကြိမ်သုံးကြိမ်ဖြစ်ရဖြစ်ရတော့လေမီတော့နှစ်ကြိမ်သုံးကြိမ်ဖြစ်ရခြင်းကြောင့်အဲ့လိုရင်ပုံမကောင်းလားနှစ်ကြိမ်သုံးကြိမ်ဖြစ်ရခြင်းကြောင့်အာယုံဤအရာသာကိုခံစားခြင်းသဘောမရှိသောကြောင့်ဇောကိစ္စမတက်ပါဆိုပုံဖြေလို့ကောင်းတာအဲ့တော့ဓမ္မမိတ်ဆွေတို့ကလေမတ်စုလေးကိုတီးချားလေးကိုမတ်စုထဲမှာဖြစ်ဖြစ်ဒီမှာဖြစ်ဖြစ်မနောရရဝဇန်နဲ့ပတ်သက်ရင်သူ့အတူလေးစုထားလိုက်ဒါမှမဟုတ်ဒီမှာပဲ line လေးပိတ်ထားလိုက်ရလားမရအောင်လားနားလေတယ်နော်တန်တီရဏနဲ့ဆိုင်ရင်တန်တီရဏအခုကျမတို့သွားနေတာကိစ္စတင်ကားမလားမနောရရဝဇန်လို့ပြောရင်ဒီမှာစပြတ်မကောက်တော့ဘူးလေမနောရရဝဇန်ဟေ့ဆိုရင်တန်တီရဏကိစ္စ sorry အဝဇန်ကိစ္စဝုထောကိစ္စဥပိ္ခာတန်တီရဏဆိုရင်ဟလာပရိသန္တိကိစ္စဘဝင်ကိစ္စသုတိကိစ္စတန်တီရဏကိစ္စဒရာယုံကိစ္စသောမနန္တတန်တီရဏအလှဲ့လာရင်တန်တီရဏကိစ္စဒရာဒါကိုယ့်ရဲ့ရိခအနေနဲ့သိရမှာအတိတ်တွေပဲအနေနဲ့ဌာနရောဘာလို့ဒါဆရာတော်တွေရောအတိတ်ပြန်တင်မှာဒီနေရာတွေကကိုယ့်ဟာကိုယ်သိပြီးတော့မေခွန်းတွေပဲထုတ်သွားပြီရှင်းပြီနော်ဒါဆိုမပြီးသေးဘူးမနောဒရာဝဇန်ရဲ့မေခွန်းနံပါတ်28ကိုဆက်ကြည့်မနောဒရာဝဇန်ဤဇောကိစ္စမတက်ကြောင်းကိုအဘဲကိုထောက်၍သိရပါသည်နည်းဆိုရင်ကျမတို့ဒါကိုယ်နဲ့မဆိုင်တဲ့အတွက်ဒါလေးကိုဘာလုပ်မလဲချက်ချေလေးခတ်ဟုတ်ပြီနော်ကဲတခါမပြီးသေးဘူးမေခွန်းနံပါတ်29ရောက်ပြီအနီလေးနဲ့တားဖို့လိုပြီဇောမဟုတ်တော့လေဇောအရာ၌တည်သောစိတ်ကိုပေါ်ပြပါဆိုရင်အဲ့ဒါဒီဝုထောပဲယူရဇောဒုဆိုတာအဲ့ဒါပဲဟုတ်တယ်လားဇောမဟုတ်ဘူးလေဆိုပါဆိုပရိတယဝီထိမြင်ကြည့်ဒါစာနားလည်ဖို့လိုတာပရိတယဝီထိလေးကိုကျမတို့ကြည့်ရင်အတိတဘဝင်ကျွန်မပြန်ဆိုပြရအောင်မယ်နော်အတိတဘဝင်ဘဝင်ကဆလနာဘဝင်ကုပိစေဒဆိုသွားတဲ့နေရာမှာအတိတဘဝင်နေရာမှာသူအကျင့်ထည့်ရတော့တယ်နော်အတိတဘဝင်၄ချိန်ကစမယ်၄ချိန်ကနေ၉ချိန်ထိသွားမယ်ဆိုတော့အတိတဘဝင်၄ချိန်ဆိုရင်ဘဝင်ကဆလနာဘဝင်ကုပိစေဒပင်စဒွာရဝဇန်စကုဝိညာဉ်တံပရိဆိုင်တန်တီရဏဝုထော၃ချိန်ဆိုတော့ဘဝင်ဒီနေရာမှာဇောလာလို့
မရဘဲနဲ့ဘာကြသွားလဲဘဝင်ဘယ်နဲ့ကျင်းလဲလေးကျင်းပဲရှေ့လေးနောက်လေးပေါင်းပြီးပြိမောအလားဝုတ်သောဝါရလို့တော်ရည်နဲ့ဒီမှာတဲ့ဝုတ်ပြိကြရဝီချီမှာဇောလုံးဝမပါပဲနဲ့ဝုတ်သောပဲပါတယ်အတွက်ဒါဒီဝုတ်သောဝါရဆိုရင်အဲ့ဒီဝုတ်သောဒီတဲ့တစ်ချိန်လည်းမဟုတ်ဘူးသုံးချိန်တောင်ဖြစ်တဲ့အတွက်ဇောသူ့ရဲ့ကိစ္စဆိုရင်ဝုတ်သောတစ်ခုပဲသွားမှာသူ့ရဲ့နောက်မှာရှိနေတဲ့ဝုတ်သောနှစ်နေရနှစ်ချိန်တော်၎င်းတစ်ချိန်တော်၎င်းဒီဘယ်ဘက်ကိုသွားလဲဆိုဇောနေရာကိုသွားထားတဲ့အတွက်အဲ့ဒီနေရာကိုဇောအတုလို့တောင်းတယ်နားလဲလားအဲ့ဒါကိုကြည့်ပြီးတော့မေခွန်းမေးနေတာနားလဲပြီနော်ဒါဆိုရင်ဇောမဟုတ်တော့လေဇောအရာဆိုအာယုံရတာခံစားတာမဟုတ်ဇောရဲ့နေရာလေးဝင်ယူနေတာကိုပြောတာဇောအရာလို့ပြောရင်ဇောလို့ပဲအလုံးလောက်တာပြောတာမဟုတ်ဇောလို့သာလှုပ်လှုပ်ရင်အပေါ်ကမေခွန်းဆိုရင်အာယုံရဲ့ရတာကိုခံစားနိုင်ပါသည်လို့ရေးရမှာအခုတော့နှစ်ချိန်သုံးချိန်ဖြစ်တော့လေအပေါ်မေခွန်းနံပါတ်20ခွန်ပါလေမနောရတော်ဝဇန်းသည်ပရိတယုံ၌နှစ်ချိန်သုံးချိန်ဖြစ်တော့လေဇောအနေနဲ့ဖြစ်တာမဟုတ်ဘူးဗါတဲ့လေဝုတ်သောကိစ္စအနေနဲ့ပဲဖြစ်တဲ့အတွက်အာယုံရဲ့အရတာကိုမခံစားနိုင်တဲ့အတွက်ကြောင့်ဇောကိစ္စမတက်လို့ဖြေထားတဲ့မေခွန်းနံပါတ်20အဖြေနဲ့အခု29နဲ့ဂွင်းဆက်ကြည့်ရမှာလေဟုတ်လားရှင်ဒါဆိုရင်ဝုတ်သောဒီအမနောသူကဝုတ်သောဆိုတဲ့စကားလုံးကိုဆရာတော်တွေမသုံးတွေ့လားမနောရတာဝဇံမဲ့ဘာလို့မသုံးတာလဲဆိုရင်ဝုတ်သောဆိုတာမနောရတာဝဇံရဲ့ကိစ္စတစ်ခုအနေနဲ့သွားနေတာဟုတ်လားလဲမသိမနောရတာဝဇံသည်ဘယ်နဲ့ကိစ္စတက်တလဲပဲမေးတယ်ဝုတ်သောသည်ဘယ်နဲ့ကိစ္စတက်တလဲလို့မမေးဘူးရှင်သူ့ရဲ့အသုံးနှုန်းကိုသိရမနောရတာဝဇံသည်အဝဇံကိစ္စဝုတ်သောကိစ္စထက်မေးတယ်ဘယ်ဒွာရတွေမှာဘယ်ကိစ္စတက်တလဲဆိုရင်မနောဒွာရ၌အဝဇံကိစ္စပိစဒွာရ၌ဝုတ်သောအဲ့ဒါကိုသိရမယ်ရိတ်ခါအဲ့ဒါကိုသိပြီးသွားပြီဆိုရင်ဆရာတော်တွေကဝုတ်သောလို့တက်လိုက်ပြီဆိုတာ ਨੇ ပိစဒွာရမှာရည်ညွှန်းတယ်လို့သိရမယ်နောက်လေလားအခုလေဒီနေရာမှာဇောမဟုတ်တော့လေဇောအရာမှာတည်သောစိတ်ဆိုရင်စဉ်းစားကြည့်အောင်မနောဒရဝဇန်သည်နှစ်ကိစ္စရှိတယ်အဝဇန်ကိစ္စဝုထောကိစ္စလို့ပြောတယ်ညာအဝဇန်ကိစ္စကိုစဉ်းစားကြည့်မနောဒရမဟုတ်ဘူးလားမနောဒရမှာအဝဇန်ကိစ္စဆိုရင်မနောဒရဝဇန်ပြီးရင်ဘာလာလဲဇောခုနှစ်ကြိမ်သွားရင်အဝဇန်ကိစ္စဆောင်ရွက်တဲ့အချိန်မှာမနောဒရဝဇန်သည်ဇောအရာမှာမတည်ဘူးသူ့နေရာမှာပဲသူရှိနေဟုတ်လားရှင်းလားသောသောပရိတယဝီထိဟောမေကုံးကိုလည်းတတိထားတယ်ဝုတ်သောတိုင်းမှာဝီထိတိုင်းမှာမဟုတ်ဆိုပါဆိုရဲ့အတိမန္တယဝီထိမှာဟောဝုတ်သောမပါဘူးလားအတိမန္တယမှာဝုတ်သောတစ်ကြိမ်ပြီးရင်ဇောခုနှစ်ကြိမ်မန္တယကျရင်ဝုတ်သောတစ်ကြိမ်ဇောခုနှစ်ကြိမ်ဒါပဲဆိုရင်အတိမန္တယမှာလည်းဝုတ်သောပါတယ်မန္တယဝီထိမှာလည်းဝုတ်သောပါပေမဲ့အဲ့ဒီဝုတ်သောဒီဇောနေရာမอยู่သူ့နေရာပဲသူอยู่တယ်ရှင်းလားလို့ဒါကြောင့်ဘယ်နေရာကိုပြောလိုက်ရလဲဆိုရင်ပရိတယဝီထိကြရင်ဝုတ်သောသည်၃ချိန်ဖြစ်တယ်နှစ်ချိန်ခဏထားလိုက်တော့၃ချိန်ဖြစ်နေရင်ဝုတ်သောတနေရာကဝုတ်သောအနေနဲ့သာဆိုတနေရာလေခုနှစ်နေရာကနှစ်ခုကဇောဘက်ကိုရောက်မနေဘူးလားဒါပေမဲ့ဇောလို့ခေါ်လို့ရသလားလို့ပြောရင်မိကွန်းအရာပဲဝုတ်သောဆိုရင်တနေရာဇောနေရာကိုနှစ်နေရာရောက်နေတယ်ဝုတ်သော၃ချိန်ဆိုရင်ဒါဆိုရင်ဇောလို့ခေါ်လို့မရဘူးလားဆိုတဲ့အပေါ် question နေပြောရင်ဇောလို့ခေါ်လို့မရဘူးဒီအချိန်မှာပါနေတဲ့ဝုတ်သော၃ချိန်သည်ဇောနေရာကိုသာရောက်ချင်ရောက်ပေမဲ့သူကအာယုံကိုဆုံးဖြတ်တဲ့အလုပ်တောင်မှမသေးကြလို့နှစ်ချိန်၃ချိန်ဆုံးဖြတ်နေတဲ့အတွက်အာယုံရတာခံစားခြင်းဇောကိစ္စမတက်ပါဖြေခဲ့ရတာဒါဆိုရင်မိကွန်းလာပြီမနောတော်ရာဝဇန်းနေရာမှာမှဇောနေရာကိုရောက်နေတဲ့ဟလာစိတ်ကိုပေါ်ပြပါဆိုရင်ဟလာဒီနေရာမှာဒီမှာမေခွန်းကိုကြည့်ရင်ဒီမှာမှတ်လားဇောမဟုတ်တော့ sorry ဇောမဟုတ်တော့လေဇောမဟုတ်တော့လေဆိုတာ line ထားလိုက်ရမယ်ဇောမဟုတ်တော့လေဆိုတာဗါလေဇောအတုလို့ပြောချင်တာ line ထားမင်းကအဲ့ဒါနော်ဇောမဟုတ်တော့လေဇောအရာမှာတည်သောစိတ်ကိုပြောပါဆိုရင်ဗါစိတ်ပြောရတယ်ဆရာတော်ကြီးကတော့မနှောတော်တာဝစ်စံဓမ္မမိတ်ဆွေတို့ဂုံတူးလို့ခြင်းနဲ့သူကဗုတ်သောလို့မရေးရဘူးလေမနှောတော်တာဝစ်စံရဲ့ဘေးမှာဝုတ်သောရေးရမယ်ရှင်းသလားမနှောတော်တာဝစ်စံတက်တက်တီဘတော်မှာဇောနေရမှာမနေဘူးရှင့်
အဝဇန်ကိစ္စဆောင်ရဲ့အချိန်မှာမနေဘူးဘာကိစ္စတက်မှလဲဝုတ်ထောကိစ္စအဲ့ဒီမှာထပ်ပြီးတော့ဂုံထူးလို့ခြင်းဘဲလို့ရေးလို့ရလဲဆိုပရိတ္တာယုံဝီတိမာရှင်းလားနေရာတိုင်းဝုတ်ထောတိုင်းဆိုအတူမဟုတ်ဘူးကျမတို့ဂုံထူးသွားမဲ့သူဆိုရင်ပရိတ္တာယုံဝီတိ night ဝုတ်ထောပေါ့မနောရတာဝိဇံလက်သေးကွင်းကဝုတ်ထောဟုတ်ပါလားအဲ့လိုရေးရမယ်နားဝလဲလားရှင်းအဲ့ဒီလိုသိရင်ဩဆရာတော်တွေကအဲ့ဒါဓမ္မမိတ်ဆွေတို့တော်တော်နားလေတယ်လို့ယူဆမယ်ဒီလိုလေးစာအလွတ်ချက်မှာပဲလေတူတူမြေတူတူကိုကိုဇောရံမမဟုတ်ပြီမဲ့ဇောမဟုတ်တော့လဲဇောရံ၌တည်သောစိတ်မှာမနောတော်တာဝိဇ္ဇံဆိုဒါလဲလို့ရှင်းခိုင်းမရှင်းတတ်တော့နားလေတဲ့သူကရှင်းတတ်တယ်အဲ့တော့ဓမ္မမိတ်ဆွေတို့ဆိုရင်ဘယ်လိုရေးမလဲပရိတ္တာယုံဝီတိပရိတ္တာယုံဝီတိ၌ဝုတ်တော်ဆိုရက်အဓိကမနောရတာဝဇံပေါ့ဟုတ်ပါလားရှင်ဖြည့်တတ်မှလာရင်နားလေသွားလားရပြီโอเคနောက်တစ်ခုလာပြီအဲ့ဒါပြီးလိုင်းပိတ်လို့ရရင်မနောရတာဝဇံနဲ့ပတ်သက်တဲ့ question ကိစ္စပြက်ပြီးတော့ဘယ်ကစလိုက်တာလဲဆိုတော့26ကစခဲ့တာကြည့်ရမှာ26ရှိမယ်29ရှိမယ်29ရှိမယ်ရပါလားရှင်ပြီးရင်အခုဘာကိစ္စလာလဲဆိုဇောကိစ္စတတ်တဲ့စိတ်ပေါင်းကျွန်တော်တို့စောင်းမကြည့်နဲ့ကိုပြောကြည့်အောင်နှွေးကြည့်လိုက်အောင်နော်ဇောကိစ္စတတ်သောစိတ်ဒီဘယ်နှစ်ပါးလဲကဲပြောကြည့်အောင်အကုသိုလ်စိတ်က12ပါးဟတိတုပ္ပကတိအကုသိုလ်ကိရိယာ16လောကုတ္တရာဒါကအကျင့်နဲ့ပြောတာအကျင့်နဲ့ပြောတဲ့အခါမှာအဲ့ဒီ55ကိုနှစ်ဖြတ်ပြောလိုက်ရင်ကာမဇော29နဲ့အပ္ပနာဇော26ဟုတ်လားအပ္ပနာဇော26ထဲမှာလောကုတ္တရာ10ပါသွားတယ်အကျေပြောလိုက်လို့ရှင်55မဟုတ်တော့အပ္ပနာဇောတိအကျင်းတိတာ26အကျေအကျင်း26ဆိုတာမေဂုတ်ကုတုကရိယာ18ထဲမှာလောကုတ္တရာ10ထဲတာမေဂုတ်ကုတုကရိယာ18ထဲမှာလောကုတ္တရာစိတ်အကျေ40ထဲလိုက်အပ္ပနာဇောတိအကျေတိ58ဖြစ်သွားတယ်အပ္ပနာဇောက58ကာမဇောက29ပြန်ပေါင်းကြည့်ဟင်ဘယ်လောက်လဲ26ရေ58ကေပါ89ဇောကိစ္စတက်တာစိတ်အကျေ120ပါးထဲမှာဆို89စိတ်အကျင်း89ပါးထဲမှာဆို55သဘောပေါက်သလားနားလည်ပြီနော်ကျမတို့သင်ကြားတဲ့ဇော55ကာမဇော29အပ္ပနာဇော26ဆိုတာစိတ်အကျင်းနဲ့ပတ်သက်ပြီးပြောတာပါစိတ်အကျေနဲ့ပြောရင်လောကုတ္တရာအကျင့်ရှိနေရမှာစိတ်အကျေ40ထဲလိုက်ရပြီနားလည်ပြီနော်ကဲဖတ်ကြစို့စိတ်ပြနားလည်သွားပြီနော်ဖတ်ပါအဲ့ဒီတိုင်းကျမတို့တွေရှုပ်ထွေးတယ်ကိုနင်းနဲ့ကိုရင်းရောမရဘူးလားဘလို့ရေးမလဲအာကုသိုလ်စိတ်30နဲ့တွန့်ပေါင်းလိုက်လို့ရတယ်အာကုသိုလ်စိတ်30နဲ့ဟတိတုပ္ပတ်တွေမာကုသိုလ်ကရိယာ16မရှိဘူးလားအဲ့တော့ကျမတို့ကအဲ့ဒီကာမဇောလေးကိုပေါင်းလိုက်ရင်ရတာပေါ့အာကုသိုလ်စိတ်30နဲ့ကုသိုလ်က10ဟုတ်တယ်လားပြီးရင်ပါလားမလဲမာကရိယာဟတိတုပ္ပတ်နဲ့မာကရိယာက10 6ဆိုရင်ကာမဇော29ပေါ့ကျမတို့ဆိုနှစ်ဖြတ်ပေါင်းလိုက်တယ်။ကာမဇော29အဲ့မှာလက်သေးကွင်းထဲမှာကြာမှာအကုသိုလ်က12ကုသိုလ်က10ကရိယာက9ကရိယာ9ကဟတိတုပ္ပတ်နဲ့မဟာကရိယာဟုတ်လားရှင်။ပြီးရင်အပ္ပနာဇော26လက်သေးကွင်းထဲမှာမေဂုတ်ကုသိုလ်ကရိယာ18လောကုတ္တရာ10အကျယ်အတွက်ပါဆိုရင်အပေါ်ကဒီတိုင်းပဲကာမဇော29ကဒီတိုင်းသွားမယ်ဟုတ်လားရှင်။အပ္ပနာဇော26နေရာမှာမေဂုတ်ကုသိုလ်ကရိယာ18ထဲမှာလောကုတ္တရာစိတ်အကျယ်40ထဲလိုက်ရင်58ဆိုရင်နှစ်ခုပေါင်းလိုက်ရင်89ကိုနားလည်တယ်လို့ရေးဒါအလွတ်မကျန်တော့မေကွန်လေးပဲလိုက်တာထားဇောကိစ္စတတ်သောစိတ်များကိုအချင်းချင်းနီးနဲ့တွေ့လို့နဲ့ဖော်ပြပါဆိုဖော်ပြတတ်အောင်လှုပ်ထားလိုက်ရပါလားရှင်โอเคဒါဆိုရင်မေကွန်နံပါတ်31ရောက်ပြီရှင်ဟုတ်ပါလားကဲဖတ်ပါအောင်ရှင်မက်ဆေ့စာဒီတို့ဒီ
ိတ်အနေနဲ့ပြောရင်မက်ဆေ့အကျဉ်း၄ပါးလို့ပြောပေမဲ့မက်ဆေ့အကျဉ်း၄ပါးပေါင်းဖြည့်ရမှာမရှိတာတစိတ်စီပဲသွားတော့စိတ်တခဏတစ်ချက်ပဲစိတ်တခဏတစ်ချက်လဲပြောသေးတယ်ဘာကြောင့်ဇောကိစ္စတက်တလေတဲ့ဇောကိစ္စဆိုအချိန်ဟုန်ပြင်းပြင်းနဲ့အာယုံရတာကိုခံစားတဲ့အတွက်အကျိအများကြီးဖြစ်တယ်လို့ထင်ရမှာမဟုတ်ဘူးလားတဲ့အဲ့ဒီမေခွန်းနားလည်ပြီနော်အဲ့ဒါဒီလဲစတားတော့ဓမ္မမိတ်ဆွေများအဲ့ဒါဒီခုနကစာမျက်နှာမှတ်စုစာကိုစာမျက်နှာ208ကခုနပြောပြီးသွားတဲ့စိတ်တခဏတစ်ချက်သာရှိသောလောကုတ္တရာမက်ဆေ့စာတီတို့ဇောကိစ္စတက်ချင်းအကြောင်းဥပမာနဲ့တူလားမတူလားတူတူပဲရှင်ဟုတ်လားခုနပြောပြီးပြီမှတ်လားကဲအဲ့တော့ဓမ္မမိတ်ဆွေများမှတ်စုအရင်ဖတ်လိုက်ပါလားအဲ့ဒါပဲဂုံတူးဆောင်ဆိုတာတိကကြောဆိုတာအဲ့ဒါပဲလွယ်ခြင်းလဲလွယ်သွားတယ်။ဘာကြောင့်ဇောကိစ္စတက်လဲဆိုရင်ဇောသဘောရှိသောကြောင့်တွေ့လား။နားလေလား။မရှင်းញင်လဲပါမရှင်းရှင်းញင်လဲသူကရှင်းနေပြန်ရောဟုတ်လား။အဲ့တော့ဓမ္မမိတ်ဆွေတို့အဲ့ဒါကိုယူထားရတယ်။စာမေးပွဲမှာလာရင်ကိုဘာမှမရဘူးဆိုပြီးတော့အလွတ်မချနဲ့။နော်။ဟာလားဘာလို့ဇောကိစ္စတက်လဲဇောသဘောရှိလို့။ဘာကြောင့်ဇောကိစ္စမတက်လဲဝုတ်ထောကြရင်ဇောသဘောမရှိလို့လွယ်သွားပါပဲ။နားလေပြီနော်ဇောသဘောမရှိတော့အကြောင်းပြောပါဆိုရင်ဝုတ်ထောသည်အာယုံကိုဆုံးဖြတ်နေရတဲ့အတွက်အရသာမခံဒါလေးပဲရေးနားလေလားဝုတ်ထော၃ချိန်ဖြစ်တယ်ဘာကြောင့်ဇောကိစ္စမလဲဇောသဘောမရှိတော့ကြောင့်သောမနန္ဒတန်တိရဏဘာကြောင့်ဟလာပဋိတန်တိမဖြစ်ဘဲနဲ့ဥတ္တိယပဲဖြစ်လဲသောပဋိတန်တိအစွမ်းနဲ့မစွမ်းဆောင်နိုင်တော့ကြောင့်ဒါပဲအဲ့ဒါတိကကျော်ဆိုအဲ့ဒါပဲအဲ့ဒါတက်ဖို့ပဲလိုတယ်နော်နားလေလားဂျင်ဘောကထောပန်ကာဘောကဝဲဥအေးဟုတ်တယ်နားလေလားတက်ချင်အဲ့လိုအပေါ်လေးသွားလို့ရတယ်ဒါပေမဲ့အဲ့ဒီဟာကိုဖြုတ်လိုက်လို့ရှင်ဘာမှမတက်ဖဲနေဦးမယ်အဲ့ဒါကိုနားလေအောင်လဲလေ့လာထားဘာမှမသိရင်လေအလွတ်မနေနဲ့သဘောပေါက်လားအဲ့ဒီလိုရေးထက်လိုက်ဘာလို့ဇောကိစ္စတက်လဲဇောသဘောရှိလို့ဘာလို့ဇောကိစ္စမတက်လဲဇောသဘောမရှိလို့ဘာလို့ပရိသန္ဓေကိစ္စတက်တယ်လဲပရိသန္ဓေအစွမ်းနဲ့ဖြစ်နိုင်လို့ဘာလို့ပရိသန္ဓေကိစ္စမတက်လဲပရိသန္ဓေအစွမ်းနဲ့ဖြစ်ချင်းမရှိလို့အဲ့ဒါသိလွယ်တာဘယ်လောက်လွယ်တယ်လဲဒီကကြောင်မြတ်တချို့ခက်တယ်ထင်းနေတယ်အဲ့လိုခက်တည်နေလှုပ်လို့ရှိရင်အမှတ်ကတော့တဝက်တော့ယူလို့ရလားမရဘူးလားအဲ့ဒါရှောက်တာရေးမရရင်ပြောတာနော်မရရင်ရှောက်တာရေးအလွတ်တော့မထားနဲ့ကဲအဲ့တော့ဖတ်လို့ရပြီနားလဲပြီနော်အဲ့ဒီမှာဥပမာလာမယ်တဲ့သူကဥပမာနဲ့ရှင်းမှာဆိုရင်ဖတ်ကြည့်ရအောင်လက်သေးခွင့်ထည့်ရအောင်ဥပမာညင်းဆောင်ချက်တပိညုတညံတော်သည်မြှားလေးသူတပါးတပါးသောအာယုံကိုအာယုံပြုတ်ခိုက်တိခိုက်မှာလေတိနေတာတော့ဒီတအာယုံဒါမဲ့သူ့ရဲ့စွမ်းအားကတော့တဲ့ဘာဖြစ်လဲအလုံးစုံသောအာယုံကိုနိုင်သောကြောင့်ရှိသောကြောင့်တပိညုတဟူညာဟူသောစဉ်းစားကြည့်တအာယုံကိုတိနေတဲ့အချိန်မှာကျန်တာတော့ဘလို့မှမသိဘူးသို့တော့ကျန်တာအာယုံကိုတိနေချိန်မှာကျန်တာကိုတိနိုင်တဲ့တတ္တိလေသူ့မှာရှိတယ်တိတော့မတိနိုင်ဘူးအာယုံပြုတ်ရင်စိတ်ဆိုတာတစိတ်ပဲသွားမှာအဲကြောင့်တပိညုတညံတော်သည်တဘာဘာသောအာယုံကိုတိနေ guide ပေမဲ့အလုံးစုံသောအာယုံကိုတိဆွမ်းနိုင်သောတတ္တိရှိနေတဲ့အတွက်ဒီအမိကိုမစွန့်တလို့ပါပဲတဲ့မက်စိတ်တို့စသည်တို့သည်တကြိမ်သာဖြစ်ရပေမဲ့ဇောသဘောရှိသောကြောင့်ဇောကိစ္စတက်ပါတယ်ဆိုမက်စိတ်စသည်တို့သည်လို့ပြောတော့တကြိမ်သာဖြစ်နိုင်တဲ့ဇောတွေကဘာတွေလဲစောင့်မကြည့်နဲ့ချောင်းကြည့်မှာဆိုလို့တကြိမ်သာဖြစ်နိုင်တဲ့ဇောတွေဒီဘာစိတ်တွေရှိလဲဆိုကျမတို့ဝီထီပိုင်းပြန်စဉ်းစားတော့မှာပေါ့ကာမဇောမှာတကြိမ်ဖြစ်တာလုံးဝမရှိကာမဇောသည်အများဆုံး9ကြိမ်အနည်းဆုံးအဲ့၄ချိန်၄ချိန်ရှိမယ်အဲ့၄ချိန်ကပါလေအဲကျမထင်တော့ထင်ပါတယ်၄ချိန်ကဝတိဘောရှင်မြတ်စွာဘုရားဟုတ်ပြီနော်ပြီးရင်၅ချိန်ကရှင်မောကလရဲ့မိတေကန်ဤအခါရဲ့မြညာဝိတုယအာနေတဲ့အခါရဲ့6ချိန်ကအာယုအာနေတဲ့အခါ9ချိန်ကဒါပဲဖြည့်မယ်ဆိုတာကျမသိတယ်အဲ့ဒီမှာ၄ချိန်လည်းရှိတယ်အ ਨੇ ဆုံးကာမဇောသည်၃ချိန်လည်းရှိတယ်ကာမဇော၃ချိန်ကတိတ်ခပုဂ္ဂိုလ်ရိုရဲ့ကာမတိတ်ဇောဆိုရင်ဥပ္ပစာအနုလုံကုသရဘူ၃ချိန်ဟုတ်လားအဲ့ဒါကာမဇောပဲလေ၄ချိန်ကဖယားရှင်တခုတည်းမဟုတ်ဘူးလေ
မန္တပုဂ္ဂိုလ်ရဲ့ကာမတေဇောတိ၄ချိန်ဟုတ်လားပရိကံဥပ္ပစာအနုလောကုတ္တရဘူးအဲ့ဒါလေးလေကာမဇောဆိုရင်လူတွေကြံ့ကြံ့ရခဲ့တယ်ကာမဇောကိုကြည့်ရင်အပ္ပနာဇောဝါရဝီတိမှာအပ္ပနာဇံဇောရဲ့အရှိမရှိနေတဲ့ကာမတေဇောလဲထက်တွေ့ရမယ်မဟုတ်ဘူးလားပြောချင်တာကာမဇောရဲ့မှာတစ်ချိန်ဇောနိုင်တာရှိလားမရှိသလိုနှစ်ချိန်စောနိုင်တဲ့ကာမဇောလေမရှိအ ਨੇ ဆုံးသုံးချိန်ကနေအများဆုံးခုနှစ်အဲ့ဒီ idea ကိုတခါတည်းမေ့နေရင်လည်းမှတ်လိုက်တော့ကဲအပ္ပနာဇောအပ္ပနာဇောရဲ့မှာအများဆုံးကအချိန်များစွာအ ਨੇ ဆုံးကတစ်ချိန်ဒါဆိုတစ်ချိန်စောနိုင်တဲ့အပ္ပနာဇောများကိုရှာကြည့်ရင်မဲ့ကိုတမ်းမပြောနဲ့ကိုသင်ခဲ့တဲ့ဝီထိနဲ့သွားရင်ရှေးဥစွာဇံရသောအခါအာဒီကမိကဇံသောတကြိမ်ဟုတ်ရဲ့လားပြီးရင်မက်သောတကြိမ်စီနောက်ပြီးတော့အဘိညင်သောတကြိမ်နောက်ပြီးတော့နိရောဓတမပတ်မထသောအခါအနာဂံပုဂ္ဂိုလ်ဖြစ်မူအနာဂာမိဖို့သောတကြိမ်ယန္တာပုဂ္ဂိုလ်ဖြစ်မူဒါပဲတကြိမ်စောနိုင်တာဟုတ်ပြီနော်နှစ်ကြိမ်နေသုံးကြိမ်နေခဏဖယ်လိုက်ကြဆိုโอเคရပြီတကြိမ်စောနိုင်တာလေးဖတ်မယ်မှတ်ချက်မက်ဆေ့စသည်ဟူရာ၌ဟုတ်ရဲ့လားတကြိမ်သာစောနိုင်နိုင်ဆိုတာဟလာစိတ်တကနာတစ်ချက်စရှိသောမက်လောကုတ္တရာမက်စသည်တို့ဇောကိစ္စတက်ချင်းအကြောင်းလို့ပြောတဲ့အတွေ့အမှတကြိမ်သာစောနိုင်တာမက်စိတ်စသည်တို့ဒီတကြိမ်သာဖြစ်တော်လဲဇောတဘောရှိတဲ့နေရာမှာစသည်ကိုဖော်ပါဆိုရင်အဘိညာဉ်ဇောရောမရှိဘူးလားနောက်တစ်ခုပြောရင်အာဒိကမိကဇံဇောရောမရှိဘူးလားនិရောဓသမဘက်ကထတဲ့အနာဂါမိဖို့အရဟတ္တဖို့ရောမရှိဘူးလားအဲ့ဆိုဒီမှာရေးတာအဋ္ဌကမိကမရေးပေမဲ့ထည့်ရင်ရောမရဘူးလားရတာပေါ့ဟုတ်ပါလားအဲ့ဒီတစ်ချိန်သာဖြစ်နေပေမဲ့ဘာကြောင့်ဇောတဘောဇောကိစ္စတက်တယ်လဲဆိုရင်လွယ်လွယ်လေးပါတယ်ဇောတဘောရှိတော့ကြာရှင်းလားအဘိညာဉ်ဇောတစ်ချိန်ဖြစ်တော့လဲဇောတဘောရှိတာပဲမဲ့ဇောတစ်ချိန်ဖြစ်တာလဲဇောတဘောရှိတာပဲအဋ္ဌကမိကဇံဇောတစ်ချိန်ဖြစ်ရင်လဲသောတဘောရှိလို့ပဲအနာဂါမိဖို့နဲ့အရဟတဖို့သောတစ်ချိန်တမဘက်ကထရင်ဖြစ်တာလေသောတဘောရှိလို့ဖြစ်ရောမရဘူးလားလွဲခြင်းလွဲပါတယ်လို့ပြောတာပဲရှင်းရောရှင်းလားဘာမှထပ်ပြီးတော့ပြောเสียမရှိဘူးတဲ့အဲ့ဒါဆိုရင်ဓမ္မမိတ်ဆွေတို့စာမျက်နှာ206ရောက်ပြီနော်စာမျက်နှာ206မှာအောက်မှာ206ရဲ့အောက်မှာသောတဘောဆိုတဲ့စကားလုံးလေးပါလားမပါဘူးလားအဲအဲ့ဒါလေးဖတ်ပါအောင်ဇောတဘောဟူသည်အာယုဤကြာသာဟုခံစားခြင်းသောမနီအာယု၌ထိုလိုကိစ္စကိုဤရေကြီးသံဖြင့်ဇောကဲ့သို့ဆောင်ကြီးစွာဖြစ်ခြင်းသောဟုဇောတဘောဟုဆိုတာကျမဆိုရင်အဲ့ဒါစက်တားပေးတယ်ဓမ္မမိတ်ဆွေများနော်အဲ့ဒါကြက်ရလိမ့်မယ်ကျမအဲ့ဒါကိုဓမ္မမိတ်ဆွေတို့နားလည်လားလို့ကျမပြန်ပြီးတော့သိချင်ပါတယ်နော်ဓမ္မမိတ်ဆွေများကဲပြန်ဖတ်ပါအောင်ဇောတဘောဟူသည်ဒါဆိုရင်ဇောဟလာ9ကြိမ်နဲ့6ကြိမ်နဲ့အကြိမ်များစွာ၏ဟုတ်တယ်လားအဲ့ဒါတွေဖြစ်တာဒီဇောသဘောမရှိဘူးလားအဲ့ဒါဘာအနေနဲ့ယူလဲအဲ့ဒီမှာနှစ်ချက်မှာဇောသဘောဟူဒီမှာနှစ်ချက်ပေးထားတယ်9ကြိမ်တို့ဘာလို့ဆိုရင်အာယုံဤအရာတာကိုခံစားခြင်းသဘောပဲဘာမှပြဿနာမရှိဘူးခုဥစားတစ်ကြိမ်နဲ့ဖြစ်နေပြီမဲ့တကြိမ်စောနေတဲ့ဇောတိဘာကြောင့်ဟလာဒီနေရာမှာဇောသဘောရှိသောကြောင့်လို့မစိတ်ဆသည်တို့ဒီတကြိမ်သာဖြစ်တော်လဲဇောစိတ်ဇောသဘောရှိသောကြောင့်ဇောကိစ္စတက်တယ်လို့ပြောတယ်လေမစိတ်တို့ဒီတကြိမ်ပဲဖြစ်ပေမဲ့ဘာကြောင့်ဇောသဘောရှိတာလဲအဲအာယုံ၌ထိုတို့ကိစ္စကိုပြီးစေခြင်းဤအစွမ်းဖြင့်ဇောကဲ့သို့
အဲ့ဒါလိုင်းတားခဲ့ရမှာဓမ္မမိတ်ဆွေမက်ဆေ့စာဒီတို့ဒီတိတိကျကျပြောပါဆိုကျမတို့ဆိုရင်အဲ့တိုင်းဖြေမှာမရရင်ဇောသဘောရှိတော့ကြောင့်ရေးမှာပေါ့ကျမတို့ဖြေမယ်ဆိုရင်မက်ဆေ့စာဒီတို့ဒီတကြိမ်သာဖြေရတော့လေအာယုံ၌ထိုထိုကိစ္စကိုပြီးစေခြင်းအစွမ်းဖြင့်ဟုတ်တယ်လားအဲ့ဒီမှာမက်ဆေ့ကြရင်ထိုထိုကိစ္စကိုပြီးစေတယ်ဆိုစဉ်းစားကြအောင်အာယုံ၌တယ်ညံချက်ကြည့်လိုက်message ပဲစသည်ကိုခဏဖယ်လိုက် message သည်တစ်ချိန်တည်းဖြစ်ပေမဲ့ဘာကြောင့်ဇောသဘောရှိရတာလဲလို့ပြောရင် message သည်နိဗ္ဗာန်တည်းဟူသောအာယုံ၌ဟုတ်တယ်လားထိုထိုကိစ္စကိုပြီးစေသည်ရဲ့အစွမ်းဖြင့်ဆိုတာကိုပြောရင်မဲ့ကိစ္စ၄ချက်မဟုတ်ဘူးလားမဲ့ဇောတစ်ချိန်မှာပဲဒုက္ခသစ္စာကိုလည်းပိုင်းခြားသိသွားတယ်သမုဒိယသစ္စာကိုလည်းအကျွင့်မဲ့ပယ်တယ်နိရောဓသစ္စာကိုလည်းစိုက်ရောက်တယ်မက္ခသစ္စာကိုလည်းပွားများအဲ့ဒါလေးသည်ဇောဘာဖြစ်လဲဇောအကဲ့သို့အဟုန်ပြင်းစွာဖြစ်တယ်ဆိုတာသဘောပေါက်သွားလားစာကိုဖတ်တယ်ဆိုတာအဲ့လိုဖတ်မှာဟုတ်ပြီနော်ဒါဆိုရင်និရောဓတမပတ်ကထတဲ့အချိန်မှာအနာဂါမိဖို့ဇောတစ်ချိန်အရဟတဖို့ဇောတစ်ချိန်ဆိုတာဒီအာယုံရဲ့အရသာကိုခံစားခြင်းသဘောတော့ဘလို့မှမဖြစ်နိုင်ဘူးကတစ်ချိန်နဲ့ဖြစ်ပေမယ့်ထိုထိုကိစ္စကိုပြီးစေတဲ့သဘောဆိုရင်အရှိကစိတ်စရတိတ်ယုတ်တွေစိတ်တဆယုတ်တွေချုပ်ငင်းခြင်းကိုကောင်းစွာရောက်ရှိနေရာကတမာပတ်ပြည့်လို့ထားလိုက်ပြီဆိုတဲ့အချိန်ကျရင်တမာပတ်ပြည့်တယ်ဆိုတာသူအဋ္ဌိဋ္ဌံထားတာမဟုတ်ဘူးလားအဋ္ဌိဋ္ဌံတဲ့အတိုင်းထားလိုက်တဲ့အချိန်မှာပဲပထမဆုံးပြန်ဖြစ်တဲ့စိတ်ပထမဆုံးဏိရောဓတမာပတ်ဝင်စားတဲ့အချိန်မှာစိတ်တဆယုတ်ပဲချုပ်တာလေဟုတ်ရဲ့လားကမ္မဇယုတ်တွေဥဒ္ဒဇယုတ်တွေအဟာရဇယုတ်တွေကြံ့နေတယ်လေဓမ္မမိတ်ဆွေများဒါကြောင့်ကမ္မဇယုတ်ကြံနေသေးတဲ့အတွက်မသေးဘူးလေရှင်းလားလဲမသေးဘူးဟုတ်တယ်နော်သူကဘာတရားပဲချုပ်သွားလဲဆိုရင်နန်တရားပဲချုပ်သွားတာစိတ်မပြောနဲ့တော့နန်တရားပဲချုပ်သွားတဲ့အတွက်နန်တရားဆိုစိတ်ကောစိတ်တိတ်ရောပါရင်အဲ့ဒီစိတ်တိတ်ထဲမှာဇီဝိတ္တိန်တရီပါသွားလားမပါဘူးပါသွားရင်နန်ဇီဝိတ္တိန်တရီမရှိတဲ့အတွက်သူကအသက်လည်းစိတ်တဆယုတ်မှာဇီအသက်ရှူတာတွေဘာတွေလဲမရှိတော့သူကြည့်ရင်သေးတယ်လို့ထင်ရတယ်ဒါပေမဲ့ကမ္မဇယုတ်ကြံနေသေးတဲ့အတွက်ဇီဝိတယုတ်ကြီးရှိနေတဲ့အတွက်ပေးလာနိရောဓသမဘတ်တိုင်းမသေးဘူးဒါပေမဲ့သေးတယ်လို့ကြီးဖြစ်နေတဲ့အတွက်အာယုံကိုမသိနိုင်တဲ့အတွက်ဖျားရှင်ခေါ်ရင်သိနိုင်ပါစေတန်ခါတော်များလို့ရှိရင်သိနိုင်ပါစေဟုတ်တယ်လားစသည်ဖြင့်အဋ္ဌိဋ္ဌံခဲ့ရလားမဋ္ဌိဋ္ဌံခဲ့ရဘူးသူဝင်စားနေတဲ့အချိန်တွင်သူ့ရဲ့အသက်ကျွင်းရှိမရှိလဲစဉ်းကျင်ရသေးတယ်လေဟုတ်တယ်လားအဲ့ဒါမျိုးတွေလုတ်ခဲ့ပြီးတော့ဆိုတော့သူတမာဘတ်စိတဲ့အချိန်တော့၎င်းဖယားရှင်ကလိုချင်ရွေးတော့၎င်းတန်ဃာတော်တွေအလိုရှိရင်တော့၎င်းတမာဘတ်ကထားမလားမထားထားလိုက်တဲ့အချိန်မှာစိတ်စေတသိစိတ်တဆယုံများချုပ်ငင်းခြင်းကိုရောက်ကောင်းစွာရောက်ရှိနေရကနေပထမဆုံးဖြစ်လာတဲ့စိတ်စေတသိတို့သည်နိဗ္ဗာန်ကိုအာရုံပြုပြီးလာဖြစ်တာဟုတ်လားဟုတ်လားအဲ့ဒါလည်းဘာဖြစ်လဲအာရုံနဲ့ထိုထိုကိစ္စကိုပြီးစေတဲ့အစွမ်းမယ်မဟုတ်ဘူးလားအဲ့ဒီအနာဂါမိဖို့ဇောအနာဂါမိဖို့စိတ်တစ်ချိန်အရဟတဖို့ဇောတစ်ချိန်ဒီဇောနေနေပဲမဟုတ်ဘူးလားအဲ့ဒီအချိန်မှာအာယုံရတာခံစားတာမျိုးမဟုတ်ဘူးဒါကြောင့်စာကြည့်တဲ့အခါဇောသဘောဟူသည်ဆိုရင် definition နှစ်ခုကို 1-2 မှတ်ထားရတယ်နံပါတ်1ကအာယုံရဲ့အရတာကိုခံစားခြင်းအဲ့ဒါကိုလဲဇောသဘောပဲအဲ့ဒီဇောသဘောက generally ဇောသဘောပဲနားလည်လားနံပါတ်1တနည်းဆိုတဲ့ဟာ main ပဲအရင်အရေးကြီးတယ်အဲ့ဒါတစ်ချိန်နေကြရင်ထည့်ပြောရမလားမပြောရဒါကြောင့်အဲ့ဒါလေးကိုကျွန်မလိုင်းတားစေချင်တယ်အာယုံ၌ထိုထိုကိစ္စကိုပြီးစေခြင်းအစွမ်းဖြင့်ဇောကဲ့သို့အဟုန်ပြင်းစွာဖြစ်ခြင်းသဘောဒါဆိုရင်ကျွန်မဆိုရင်စာမွဲဖြစ်ရင်ကျွန်မဟိုဒါစာမွဲစစ်မယ်ဆိုရင်စေတခဏတစ်ချက်သာရှိသောလောကုတ္တရာမဲ့စသည်တို့ဇောကိစ္စတက်ခြင်းအကြောင်းကိုပြောပါဥပမာခဏဖေမက်ဆေ့စသည်ကိုလည်းဖေလိုက်မက်ဆေ့တို့သည်တကြိမ်သာဖြစ်ရတော်လေအာယုံ၌ထိုထိုကိစ္စကိုပြီးစေခြင်းအစွမ်းဖြင့်ဇောကဲ့သို့အဟုန်ပြင်းစွာဖြစ်ခြင်းရှိသောဇောသဘောရှိသောကြောင့်ဟုတ်လားဟုတ်လားဇောကိစ္စတက်ပါသည်ဆိုသူများလဲဒီခုနလိုဖြေမယ်ကိုလဲဒီလိုဖြေမယ်ဆိုရင်ဂုံထူးချင်းဟဲ့လားအမှတ်ချင်းတိုင်ဖြစ်နေလို့ရွေးမယ်ဆိုရင်ဓမ္မမိတ်ဆွေတို့သာစာစစ်ပုဂ္ဂိုလ်ဆိုရင်ဘယ်လိုလုပ်မလဲဘယ်ရောက်ရွေးမလဲအဲခုနဇောသဘောရှိတဲ့သူကဘာမှမသိရင်သူကတီကဆန်းဆန်းသဘောလိုက်တာလေ
ဟုတ်လားဘာလို့ဇောကိစ္စတက်လဲဇောသဘောရှိတော့ကြောင့်တိလားမတိလားမသိဘူးခုနလူကကြတော့တိထားတဲ့အတွက်ကိုတိတာမျိုးအဲ့လိုထဲ့ဖြည့်ခြင်းသည်အာဘောလွန်မဟုတ်ဘူးအာဘောလွန်ဆိုတာမေးတာထက်ပိုဖြည့်မှဟုတ်တယ်လားကျွန်တော်ကြောင့်မေးတဲ့လောက်သာဖြည့်ပါတိတဲ့လောက်တက်တဲ့လောက်မဖြည့်ရဆိုတာမေးတဲ့ဘောင်အတွင်းထဲမှာအခုဖြည့်ရင်အဲ့ဒါအာဘောလွန်မဖြစ်ဘူးအဲ့လိုမျိုးဖြည့်လိုက်ဇောသဘောချင်းအတူတူကျွန်မဆိုရင်နောက်တစ်ခုရေးလို့ရတယ်မက်ဆေ့စာတီတို့ဒီတစ်ကြိမ်သာဖြစ်တော့လဲဇောသဘောသောတဘောရှိသောကြောင့်လက်သေးခွင်းထဲမှာခုနကထည့်ရင်ရောမရဘူးလား။ကဲဓမ္မမိတ်ဆွေတို့ခုခဏဒီတစ်ချိန်ခဏနားပါမယ်။